မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရယ်မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 73.8 မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီမင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွင့်သူဖွင့်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဇွန်လ6ရက်နေ့စတာပရီနီညဘက်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ငုခတ်တာပါ။ဒီကနေ့ညနားဆင်ရမယ့်အစီအစဉ်တွေကတော့စီးအိုစေကန်းတွေကိုပြစ်မှတ်ထားတိုက်ခိုက်တာဟာနိုင်ငံတကာဥပဒေကိုချိုးဖောက်တာဖြစ်တယ်လို့ NUG ပြောတဲ့သတင်းနဲ့အတူစစ်ကောင်စီတပ်သား9ဦးသေဆုံးတဲ့တိုက်ပွဲမှာဒဏ်ရာကာကွယ်ရေးဘော်ကြာဆုံးတဲ့အကြောင်းတွေကိုကြားကြရမှာပါ။နိုင်ငံတကာဘက်မှာတော့ပပူဝါနီယူခီနီမြေပြိုမှုကနေသေဆုံးသူတွေရဲ့အလောင်းတွေကိုရှာဖွေကောက်ယူမှုလုပ်ငန်းတွေကိုအဆုံးသတ်တဲ့သတင်းပါဝင်တတိယအကြိမ်ရာထူးသက်တမ်းမှာမျှော်လင့်ထားတာထက်ပြင်းထန်တဲ့စိန်ခေါ်မှုတွေနဲ့မိုဒီရင်ဆိုင်နေရတဲ့သတင်းတွေကိုနားဆင်ကြပါမယ်။အဲ့ဒီနောက်မှာတော့လေးဝရီ FN ကပေးပို့တဲ့ရခိုင်သတင်းအစီအစဉ်နဲ့အပတ်စဉ်ကဏ္ဍဖြစ်တဲ့ကျမ်းမာတူတာလူမှုဘဝအစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်။အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုကိုစိုင်းခန့်နဲ့အတူတင်ဆက်ပေးပါရမရှင်မင်္ဂလာပါပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်စိုင်းခန့်ပါစစ်ကောင်စီရဆေးရုံစည်းကမ်းအနေနဲ့ကျန်းမာရေးကဏ္ဍတွေပေါ်ပြစ်မှတ်ထားတိုက်ခိုက်တာဟာနိုင်ငံတကာလူ့အခွင့်အရေးဥပဒေတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဇွန်လ2ရက်နေ့မနက်7:00နာရီကျော်ကမှကချင်ပြည်နယ်ရွှေကူမြို့နယ်မြို့ကုန်းဆေးရုံကိုစစ်ကောင်စီကရည်ရွယ်ချက်ရှိရှိလေးချောင်းတိုက်ခိုက်ခဲ့တာကြောင့်အသက်9နှစ်အရွယ်ကလေးငယ်တဦးသေဆုံးပြီးကျန်းမာရေးဝန်ထမ်းတွေအပါအဝင်ဒဏ်ရာရရှိသူ18ဦးကျော်ရှိခဲ့တာဒဏ်ရာရရှိသူ18ဦးကျော်ရှိခဲ့ကဆေးရုံအဆောက်အုံလဲပျက်စီးခဲ့ရကြောင်းအန်ယူဂျီကျန်းမာရေးဝန်ကြီးဌာနကဇွန်လ4ရက်နေ့မှာထုတ်ပြန်ပါတယ်။ဒဏ်ရာရရှိသူတွေထဲမှာအသက်4နှစ်အရွယ်ကလေးငယ်တဦးအပါအဝင်3ဦးဟာဒဏ်ရာပြင်းထန်ကြောင်းဆိုပါတယ်။ဒါ့အပြင်ဇွန်လ4ရက်နေ့မနက်10နာရီခွဲချိန်မှာလဲမကွေးတိုင်းပေါ့မြို့နယ်ခင်းရှိကြေးရွာဆေးကန်းကိုလေးချောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်မှုတွေကြောင်းကျောင်းသားတို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးဆေးကန်းထိခိုက်ပျက်စီးခဲ့ကြောင်း NUG ရဲ့ထုတ်ပြန်ချက်မှာဖော်ပြပါရယ်။အဲလိုဆေးရုံဆေးကန်းနေနဲ့ကျန်းမာရေးကဏ္ဍတွေပေါ်ပြစ်မှတ်ထားတိုက်ခိုက်တာဟာဂျနီဖာသဘောတူညီချက်ကမ္ဘာကုလသမဂ္ဂလူမျိုးရေးကောင်စီဆုံးဖြတ်ချက်လူ့အခွင့်အရေးဆိုင်ရာနိုင်ငံတကာဥပဒေတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာဖြစ်ပြီးပြင်းထန်စွာရှုံချကြောင်း NUG ကဆိုပါရယ်။စစ်ကောင်စီရဲ့တိုက်ခိုက်မှုအတွင်းတေဆုံးထိခိုက်ခဲ့တဲ့ပြည်သူတွေနဲ့ကျန်းမာရေးဝန်ထမ်းတွေအတွက်တရားမျှတမှုရရှိဖို့ဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့စစ်ကောင်စီနဲ့တကွပူးပေါင်းကျူးလွန်သူတွေကိုတရားဥပဒေအရပြင်းထန်စွာအရေးယူသွားမယ်လို့ထုတ်ပြန်ကြမှာဖော်ပြပါရယ်။ယခုလိုကျန်းမာရေးကဏ္ဍနဲ့အပြစ်မဲ့ပြည်သူတွေပေါ်လေးချောင်းတိုက်ခိုက်မှုတွေစစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ယာဆွေးမှုတွေကိုနိုင်ငံတကာအနေနဲ့လှစ်လျူရှုမထားဘဲဖြစ်နိုင်သမျှနည်းလမ်းတွေအသုံးပြုပြီးတားဆီးအရေးယူပေးဖို့အထူးလိုအပ်ကြောင်း NUG ကထောက်ပြထားပါတယ်။စစ်တပ်အာဏာသိမ်းတဲ့2021ဖေဖော်ဝါရီလကနေ2024ဧပြီလအတွင်းစစ်ကောင်စီကကျန်းမာရေးဝန်ထမ်း104ဦးကိုတပ်ဖြတ်ခဲ့ကာကျန်းမာရေးဝန်ထမ်း131ဦးကိုလည်းထိခိုက်ဒဏ်ရာရရှိစေခဲ့ပြီးကျန်းမာရေးကဏ္ဍအပေါ်တိုက်ခိုက်မှုပေါင်း1293ကြိမ်ကျူးလွန်ခဲ့ကြောင်းအန်ယူဂျီကျမ်းမာရေးဌာနရဲ့ဧပြီလ29ရက်နေ့ထုတ်ပြန်ချက်တွေအရတည်ရပါရခင်ဗျာ။ချင်းပြည်နယ်ဖလန်းမြို့နယ်အတွင်းစစ်ကောင်စီတပ်ထောင်ထားတဲ့မိုင်းနှင်းမိပြီးအမျိုးသားတအုပ်တည်ဆုံးခဲ့လို့ဒေသခံတွေစီကတည်ရပါရ။ဖလန်းမြို့ကနေကလေးမြို့ကိုသွားတဲ့လမ်းပေါ်မှာရှိတဲ့ကြောင်ဟဲရွာသားအသက်62နှစ်အရွယ်အမျိုးသားတအုပ်တောင်ရွာကိုဖြတ်လန်းကသွားနေတဲ့အချိန်ပြီးခဲ့တဲ့ဇွန်လ5ရက်နေ့နေ့လယ်12နာရီဝန်းကျင်မှာမိုင်းနှင်းမိခဲ့တာဖြစ်ပါရ။မိုင်းပေါက်တန်ကြတာကြောင့်ဒေသခံတွေတွားရောက်ရှာဖွေတာမှာမော်လွယ်2နာရီ30မိနစ်လောက်မှာခြေထောက်အောက်ပိုင်းနှစ်ဖက်ပြက်ပြီးသွေးထွက်လွန်ကတည်ဆုံသွားတဲ့အလောင်းကိုတွေ့ခဲ့ရတာဖြစ်တယ်လို့သိရပါဗျ။
စစ်ကောင်စီတပ်ကထောင်ထားတဲ့မိုင်းထိတာပါကျွန်တော်တို့မိုင်းတွေကရင်းတွေတိုက်ခိုက်ဖို့အတွက်ကာမိုင်းရှေ့ထွက်မိုင်းဆိုတော့တကယ်အပြည့်နဲ့မိုင်းတွေပါအခုလိုခြေပြက်လက်ပြက်လောက်မကဘူးထိခိုက်နိုင်တယ်လို့ဖလန်းမြို့နယ်မှာအခြေဆိုင်လှုပ်ရှားနေတဲ့ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF ပြောရေးဆိုခွင့်ရှိသူကမြစီမကိုပြောပါတယ်လွန်ခဲ့တဲ့နှစ်နှစ်လောက်ကစစ်ကောင်စီတပ်ကလေးမျိုးကနေရင်တန်းနဲ့ချင်းပြည်နယ်ကိုတက်လာတဲ့အချိန်မိုင်းထောင်ပြီးတိုက်ခိုက်ခဲ့ပေမဲ့အခုနောက်ပိုင်းစစ်ကြောင်းတက်မလာတော့တာကြောင့်သူတို့သတ်မှတ်ထားတဲ့ထောင်ထားတဲ့မိုင်းတွေကိုပြန်လည်ရှင်းလင်းပြီးဖြစ်တယ်လို့ဆိုပါတယ်ဒါပြင်စီဒီအမ်ပြုတ်လောက်ခဲ့တဲ့ရဲဝန်တန်းတွေရဲ့ဝန်ခံချက်အရဖလန်းမျိုးဘာစကန်မကြစေရအနည်းဝင်းကျင်မှာမိုင်းတွေများစွာထောင်ထားတယ်လို့ကာကွယ်ရေးတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကစပြောပါဗျ။ဒါပေမဲ့အဲ့ဒီဘာစကန်ကို CNDF က2023ခုနှစ်ဧပြီလ10ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ထားခဲ့ပြီးဖြစ်တယ်လို့သိရပါဗျ။ဖလန်းမျိုးကနေ12မိုင်ကွာမှာရှိတဲ့ဘာစကန်အနီးတစ်ဝိုက်လမ်းမကြီးပေါ်မှာပဲသွာလာကြဖို့နဲ့လမ်းဘေးဝဲရမှာအနားယူတာအပေါ်ပါသွားတာအမဲလိုက်တာတွေမပြုတ်လို့ဖို့ပြည်သူတွေကိုသတိပေးထားပြီးဖြစ်ကြောင်းသိရပါဗျ။အဲ့လမ်းပိုင်းမှာစစ်ကောင်စီထောင်ထားတဲ့မိုင်းတွေများစွာကျန်ရှိနေသေးတာကြောင့်မိုင်းသတိပေးစာတွေရေးသားထားပြီးဒေသခံတွေအနေနဲ့သတိပေးတားမြစ်ချက်တွေကိုလေးစားလိုက်နာကြဖို့ကာကွယ်တာဝန်ရှိသူတွေကမေတ္တာရက်ခံပြောကြားထားပါတယ်2023ခုနှစ်ဧပြီလအတွင်းမှာမွန်လီရွာသားတအူဘာစကန်အထက်မှာ၎င်း2023ခုနှစ်စက်တင်ဘာ21ရက်နေ့မှာဘာကျေးရွာမှာနေထိုင်တဲ့သူတအူအပါအဝင်ဒေသခံ5ဦးစစ်ကောင်စီတပ်ထောင်ထားတဲ့မိုင်းနှင်းမိပြီးသေဆုံးခဲ့ပြီးဖြစ်ကြောင်းချင်းကာကွယ်သတင်းမြစ်တွေစီကသိရပါတယ်ရှင်စကိုင်းတိုင်းတပရင်မြို့ပေါ်မှာရှိတဲ့ရဲစခန်းနဲ့စစ်ကောင်စီတပ်ဆွဲထားတဲ့စင်းစစ်ရုံးတွေကိုဒရုန်းနဲ့ဘုံတိချတိုက်ခိုက်ခံရမှုဇွန်လ5ရက်နေ့မနက်7နာရီကဖြစ်ပွားခဲ့ပါတယ်မုံရွာရေဦးကားလမ်းမပေါ်မှာရှိတဲ့ရဲစခန်းကိုဘုံဒီ၃လုံးနဲ့အဲ့ဒီရဲစခန်းနဲ့မလန်းမကန်းမှာရှိတဲ့စီရင်စစ်ရုံးကိုဘုံဒီ၃လုံးကျဲချတိုက်ခတ်ခဲ့တာဖြစ်ကြောင်းတိုက်ခတ်မှုလုပ်ခဲ့တဲ့ရွှေဘိုခရိုင်ပြည်သူ့ကာကွယ်တပ်ဖွဲ့တပ်ရင်းဆက်လေးတာဝန်ရှိသူကမျက်စိမှောက်ကိုပြောပါရယ်ဘယ်နှယောက်အတိအကျထိတယ်ဆိုတာတော့မသိရဘူးရသလောက်စုံစမ်းကြည့်တာတော့ကျွန်တော်တို့ချတဲ့ဘုံကစစ်ကောင်စီဘက်မှထိခိုက်မှုရှိတယ်လို့တော့သိရတယ်လို့ပြောပါရယ်တပ်ဖွဲ့တွေဘက်ကလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်မှုရှိခဲ့ပေမဲ့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းတပ်ဖွဲ့တာဝန်ရှိသူကပြောပါတယ်။ပြီးခဲ့တဲ့ဇွန်လ3ရက်နေ့ကလည်းရေဦးမြို့တိုင်းရင်းစေးုံအတွင်းတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဒရုန်းနဲ့ဘုံတိချတိုက်ခိုက်ခံခဲ့ရပါသေးတယ်ခင်ဗျာ။မြစီမရေဒီယိုရဲ့ကြာတာပရိနိနောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်ရှင်။စကိုင်းတိုင်းမုံရွာဆက်မှုဆောင်မှာစစ်ကောင်စီတပ်သား9ဦးသေဆုံးခဲ့တဲ့တိုက်ပွဲမှာစစ်ကူတမှုခံယူရင်ကြာဆုံးသွားခဲ့တယ်လို့မုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ချင်းတွင်း Attack Force တာဝန်ရှိသူစီကသိရပါဗျ။ကျွန်တော်တို့က P30 အတွင်းကပြစ်ခတ်ခဲ့တာစစ်ကောင်စီတပ်သားတွေကတေတော့ရဲဘော်ကတနက်တက်ောက်တဲ့အချိန်မှာကြီးထိမှန်ခဲ့တာပါလို့မုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တရင်လေးအဓုကွန်မန်ဒိုတရင်မုံရွာ The Boys ကောင်းဆောင်ဒေါနောက်မမောင်ကပြောပါရယ်အသက်20အရွယ်ရှိတဲ့ရဲဘော် IC ဟာဇွန်လ5ရက်နေ့ညနေ 4:35 မိနစ်မှာစစ်ကူတောက်မှုခံယူရင်းဒဏ်ရာပြင်းထန်တာကြောင့်ကြာဆုံးခဲ့ရတာဖြစ်ပါတယ်။ကြာဆုံးသွားတဲ့ရဲဘော်ဟာအမြဲတမ်းပြုံးရွှင်နေတတ်ပြီးတပ်ဖွဲ့ဝင်ရဲဘော်အားလုံးနဲ့အဆင်ပြေအောင်နေတတ်တာကြောင့်အားလုံးကချစ်ခင်သူဖြစ်ကာတိုက်ပွဲတွေမှာရရင်စွာတိုက်ခိုက်သူတအုပ်ဖြစ်တယ်လို့ဆိုပါတယ်။စစ်မိစာတွေကိုတိုက်ခိုက်ရင်တိုင်းပြည်နဲ့လူမျိုးအတွက်အသက်ပေးလူခဲ့ရတဲ့ရဲဘော်ကိုအလေးပြုအပ်ကြောင်းနဲ့မပြီးပြတ်သေးတဲ့တော်လိုင်းတာဝန်တွေကိုဆက်လက်ထမ်းဆောင်သွားမှာဖြစ်ကြောင်းမုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ချင်းတွင်း Attack Force တိုက်ရင်လေးကကတိသစာပြုထားပါတယ်။ကြာဆုံးခဲ့တဲ့ရဲဘော် IC ရဲ့ဇာပနာကိုဒီကနေ့ဇွန်လ6ရက်နေ့မှာပြုတ်လုသွားမှာဖြစ်တယ်လို့သိရပါဗျ။မုံရုံမျိုးတော်ခမ်းမကနေစစ်ကောင်စီတပ်သား10ဦးလိုက်ပါလာတဲ့ကားကိုစစ်မှုဆောင်တမစိတ်တလမ်းမှာဇွန်လ3ရက်နေ့ကတိုက်ခိုက်ခဲ့တာမှာစစ်ကောင်စီတပ်သား9ဦးသေဆုံးပြီးတနက်2လက်ကိုကာကွယ်တပ်ဖွဲ့ကသိမ်းဆီးနိုင်ခဲ့ပါဗျ။စစ်ကောင်စီတပ်ဟာမုံရွာဆက်မှုဆောင်အတွင်းကိုခင်းပက်လေးရှိပြီးလုပ်ငန်းရှင်တွေနဲ့ပြည်သူတွေကိုငွေတောင်းခံလေးရှိတာကြောင့်ကာကွယ်တပ်ဖွဲ့ကစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါဗျ။ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်နဲ့ရွှေပြည်သာမြို့နယ်ကစစ်ကောင်စီစစ်ရေးပစ်မှတ်နေရာတစ်ခုကိုမိုင်းခွဲတိုက်ခိုက်ခဲ့ရာထိခိုက်မှုရှိနိုင်ကြောင်းရန်ကုန်ပြည်သူ့တပ်မဟာ YDPP ကသတင်းထုတ်ပြန်ပါတယ်။မင်္ဂလာတုံမြို့နယ်မှာရှိတဲ့စစ်ကောင်စီပိုင်မြမစီးပွားရေးကော်ပိုရေးရှင်း MEC ရဲ့ No Chat ဆက်ယုံအဝင်းနေရာနဲ့ရွှေပြည်သာမြို့နယ်နှစ်ရပ်ကွက်အုတ်ချုပ်ရည်မှုရုံးရှိကိုဇွန်လ4ရက်ညကမိုင်းခွဲတိုက်ခိုက်ခဲ့တာလို့ YDPP ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်။ MEC ကတော့အတွင်းပိုင်းထိဝင်လို့မရတော့အဝါကပဲမိုင်းဆွဲတိုက်ခိုက်နိုင်ပါတယ်။
ဆိုင်းဘုံနဲ့အဆောက်အဦတော့ထိခိုက်ပျက်စီးမှုရှိပါတယ်အတွင်းကလူထိခိုက်မှုရှိမရှိတော့မသိရဘူးအုတ်ချိုရီယုံကတော့အပြင်ဘက်ပြူစောထီတွေတွာလာရလမ်းမှာဆောင်ပြီးတိုက်ခိုက်ခဲ့တာမျိုးပြူတွေထိပါတယ်ပြင်းအမြင့်မိုင်းမှာမြေကြီးတွေတောင်တုံခါတွာပါတယ်လို့တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်နိုချက်ဆက်ယုံအဝင်နေရာကိုည9နာရီ3မိနစ်နဲ့ရက်ွက်အုတ်ချိုရီမှုရုံးရှိကိုည10နာရီ17မိနစ်မှာ YDPB ရဲ့တပ်ခွဲဖြစ်တဲ့ Slayer of Trang ကရမှုမိုင်းတလုံးစီခွဲပြီးတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ဇွန်လ4ရက်ည9နာရီ40မိနစ်ခန့်မှာလဲမင်္ဂလာတို့မြို့နယ်အနမ်းပင်ရက်ွက်အုတ်ချိုရီမှုရုံးကို NOKUG မြေအောက်ပျောက်ကြားအဖွဲ့ကဘုံခွဲတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာအုတ်ချိုရီအဖွဲ့ဝင်3ဦးဒဏ်ရာရသွားကြောင်း NOKUG ကသတင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့မေလနောက်ဆုံးပတ်ကစလို့မင်္ဂလာတုံးလှိုင်သာယာရွှေပြည်သာအင်းစိန်အပါဝင်ရန်ကုန်မြို့မှာရှိတဲ့စစ်ကောင်စီရဲ့စစ်ရေးပြစ်မှတ်အချို့နဲ့ရဲစခန်းနဲ့ရက်ွက်အုပ်ချုပ်ရေးမှုရုံးချို့တိုက်ခိုက်ခံရမှုဇက်တိုက်ဖြစ်ပွားခဲ့ပါတယ်။မေလ29ရက်ညနဲ့မေလ28ရက်မနက်ပိုင်းကလည်းမရန်ကုန်ရဲစခန်းနဲ့လှိုင်သာယာအရှေ့ပိုင်းမြို့နယ်စီပင်သာယာရုံးတို့ကိုမြို့ပြပျောက်ကြားတပ်ဖွဲ့တွေကမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့သတင်းရရှိပါတယ်။စစ်ကောင်စီအမြင့်ပြတ်ဖို့အတွက်စစ်ကောင်စီရဲ့စီးပွားရေးထောက်တိုင်နေရာတွေကိုတိုက်ခိုက်တာဟာအဓိကကြတာကြောင့်ပြည်သူလူထုတွေအနေနဲ့အဲ့ဒီပြစ်မှတ်တွေနဲ့ဝေးဝေးနေကြဖို့ YDPP ကတိုက်ထွန်းတာပါတယ်ခင်ဗျာနောက်ဆုံးရပြည်တွင်းသတင်းတွေကိုကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးခဲ့တာပါဆက်လက်ပြီးသတင်းလွှာနဲ့အတူအပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကုနေဦးမောင်ကပြောပြပေးသွားမှာပါပါပူအာနယူဂီနီမှာမြေပြိုကျမှုကြောင့်နစ်မြုပ်တည်ဆုံခဲ့ရတဲ့ရွာသားတွေရဲ့ယာနဲ့ချီတဲ့ရုပ်အလောင်းတွေကိုပြန်လည်စေယူနိုင်တော့မှာမဟုတ်ကြောင်းစစ်တပ်ကဂျွန်လ5ရက်ဗုဒ္ဓနေ့ကပြောကြားလိုက်ပြီးပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက်လည်းအန္တရာယ်များလွန်းတယ်လို့ဆိုပါတယ်နောက်ထပ်မြေပြိုမှုအန္တရာယ်ကြောင့်ရုပ်အလောင်းများပြန်လည်စေယူရေးကြိုးပမ်းမှုအားလုံးကိုရပ်ဆိုင်းလိုက်ပြီးဖြစ်ကြောင်းနဲ့တဘာဝဘေးအန္တရာယ် area ကိုမဝင်ရောက်ရန်ဇုံအဖြစ်တားမြစ်ပိတ်ပင်လိုက်ကြောင်းအဆိုပါနေရာကိုကြီးကျက်ကွက်ခဲ့ရတဲ့ထိတ်တန့်စစ်ဖက်အရာရှိတို့ဖြစ်သူဘိုးမူဂျိုအာကူကပြောပါရယ်အန်ကာပြည်နယ်ရှိဝေးလံခေါင်တည်တဲ့ဒေသနေအတိုက်အဝန်းကိုလွှမ်းခြုံထားတဲ့မီတာ600အရှိရှိရွှေနှောင်တွေနဲ့ကြောက်ခဲတွေအောက်မှာလူပေါင်း 2,000 ခန့်နစ်မြုပ်တည်ဆုံးခဲ့ကြောင်းပါပူဝါနယူဂီနီအစိုးရကခန့်မှန်းထားပါရယ်တည်ဆုံးသူဦးရေ650နီးပါးအထိရှိနိုင်ကြောင်းနဲ့ရုပ်အလောင်း9လောင်းသာရှာဖွေတွေ့ရှိခဲ့ကြောင်းဒေသဆိုင်ရာကျန်းမာရေးအာဏာပိုင်တွေကပြောပင်မဲ့ရှာဖွေကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုရပ်ဆိုင်းလိုက်ပြီးနောက်ဘယ်တော့မှအတိအကျသိနိုင်တော့မှာမဟုတ်ပါဘူးမြစီမရေဒီယိုရဲ့စတာပရင်းညပိုင်းပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပေါ့အခုတော့ပြည်တွင်းသတင်းလွှာရဲ့အလှည့်ပါရှင်စစ်ကောင်စီတပ်နဲ့တိုက်ပွဲဖြစ်ပွားနေတဲ့အာရခတပ်တော် AA ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကိုဦးတည်ကလူမျိုးရေးနဲ့အယက်သားတည်ဆုံမှုတွေကိုအခြေခံပြီးစစ်တပ်လော်ဘီတွေကဝါဒဖြန့်မှုပုံမိုလှုပ်ဆောင်လာတယ်လို့ဗမာရေးရနယ်ပြည်ပခလေးလာရေးအဖွဲ့ BACS ရဲ့ထုတ်ပြန်ချက်အရသိရပါတယ် BACS ရဲ့မှတ်တမ်းတွေအရစစ်ကောင်းဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဦးဆောင်တဲ့စစ်ကောင်စီလော်ဘီတွေကလူမျိုးရေးဘာသာရေးကိုအခြေခံပြီးအာရခတပ်တော် AA ကိုပြီးခဲ့တဲ့မေလ18ရက်နေ့ကနေ24ရက်နေ့အထိဝါဒဖြန့်ခဲ့ကြတာကိုတွေ့ရှိရတယ်လို့ဆိုထားပါဗျ။စစ်ကောင်စီဝါဒဖြန့် channel တွေမှာရိုဟင်ဂျာမွတ်စလင်ရွာတွေကို AA ကမီးရှို့တယ်ဆိုတဲ့ post ကို24ကြိမ်ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်နေတဲ့ post ကို15ကြိမ်နဲ့ AA တပ်တွေကအကြဆုံးများနေတယ်ဆိုပြီးစစ်တပ်ရဲ့နိုင်ပွဲတွေကိုပုံဖော်ထားတဲ့ post ကို7ကြိမ်အထိဝါဒဖြန့်ခဲ့ကြတာပါ။အာရခတပ်တော် AA ကရခိုင်ပြည်အတွင်းစစ်ကောင်စီတပ်စခန်းများကိုဇက်တိုက်သိမ်းပိုက်နေကမြို့ဆယ်မြို့အထိသိမ်းပိုက်ထားနိုင်တဲ့အတွက်စစ်ကောင်စီစစ်ရှုံးနေတာကြောင့်ရခိုင်ပြည်အတွင်းလူမျိုးရေးပဋိပက္ခကြီးထွားအောင်လှုပ်ဆောင်နေတယ်လို့ BACS ကဆိုထားပါဗျ။ AA ဟာလူမျိုးကြီးဝါဒနဲ့ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်နေတာလို့စစ်ကောင်စီလော်ဘီတွေကတံပြန်ဆွဆဲနေပြီးရိုဟင်ဂျာမွတ်စလင်တွေနဲ့ရခိုင်လူမျိုးတွေအကြမ်းမာရောအာရခတပ်တော် AA အကြမ်းမာပါပဋိပက္ခတွေကိုကြီးထွားတဲ့ထက်ကြီးထွားအောင်လှုပ်ဆောင်နေတာလို့ BACS ကဆိုထားပါဗျ။
ရခိုင်မှာလူမျိုးရေးဘာသာရေးအဓိကယုံများကိုပြန်ဖြစ်ပွားစီလိုတဲ့စစ်ကောင်စီတပ်ဟာအေကဗုဒ္ဓဘာသာဘုန်းကြီးတွေကိုတပ်ဖြတ်နေတဲ့ဆိုတဲ့သတင်းမှားတွေကိုဖြန့်ခဲ့ကြောင်းဆိုထားပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီလော်ဘီတွေကချင်းလူမျိုးများချင်းလက်နက်ကင်တပ်တွေနဲ့အေတို့ကြားမကျေနပ်မှုများဖြစ်ပေါ်နေတဲ့ဆိုပြီးပုံဖော်ဝါဒဖြန့်ခဲ့ကြပါတယ်။ချင်းလက်နက်ကင်တပ်နဲ့ချင်းလူမျိုးတွေကအေကိုတံပြန်တိုက်ခိုက်တော့မယ်ဆိုပြီးစစ်ကောင်စီလော်ဘီတွေကဝါဒဖြန့်ခဲ့တာပါ။စစ်ကောင်စီဟာမြေပြင်တိုက်ပွဲတွေမှာစစ်ရှုံးလာတာနဲ့အမျှတော်လိုင်းအင်အားစုတွေနဲ့ပြည်သူတွေအကြားအထင်လွဲမှားစေဖို့လောက်ကျန်ဖန်တီးပြောဆိုမှုတွေပြုလုပ်နေပြီးအဓိကအနေနဲ့စစ်ရှုံးနယ်မြေတွေတဲကတော်လိုင်းအင်အားစုတွေကိုပုံမှန်ဥတီတိုက်ခိုက်လာတာဖြစ်ပါတယ်။ကချင်ပြည်နယ်အတွင်းမှာလည်းစစ်ကောင်စီတပ်စခန်းတွေကို KIA ကဇက်တိုက်သိမ်းပိုက်နေပြီးရွှေညောင်ပင်ရွာအခြေဆိုင်စစ်ကောင်စီရဲ့ခမာရ321ကို KIA PDF ပူးပေါင်းတပ်ကသိမ်းပိုက်ပြီးနောက်မှာKIA PDF များကြောင့်အရက်သားများထိခိုက်ဒေဆုံးရတဲ့ဆိုတဲ့ပုတ်15ခုနဲ့ပုံဖြတ်တိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီလော်ဘီတွေက AA နဲ့ KIA အပြင် NUG PDF တွေအပါအဝင်တခြားတိုင်းရင်းသားလက်နက်ကိုင်တွေဖြစ်တဲ့ TNLA MNDAA KNU KNDF တို့ကိုလည်းပြည်သူတွေအထင်လွဲမှားစေနိုင်တဲ့အကြောင်းအရာတွေနဲ့ဝါဒဖြန့်ခဲ့ကြတာဖြစ်ပါတယ်အဓိကကတော့တော်လိုင်းအင်အားစုတွေကိုအကြမ်းဖက်အဖွဲ့တွေအဖြစ်ပုံဖော်ခဲ့တာအများစုပါဝင်ပါတယ်တော်လိုင်းအင်အားစုများအချင်းချင်းကြားမယုံသင်္ကာမှုတွေပေါ်ပေါက်လာစေဖို့အတွက် NUG ခေါင်းဆောင်များနဲ့တော်လိုင်းရန်ပုံငွေရှာဖွေသူများ PDF နဲ့ CDM များအကြားလူနေမှုအခြေအနေမတူညီမှုတွေအပေါ်အခြေခံပြီးတော့ဝါဒဖြန့်တိုက်ခိုက်တာတွေလည်းတွေ့ရပါတယ်လို့ BCS ကဆိုထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့ရခိုင်ပြည်နယ်အတွင်းမှာပြည်သူတွေရဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်မှုကိုဖျက်လို့ဖျက်ဆီးပြုလုပ်နေကြတဲ့အဖြစ်အမှောင်လောက်ရက်တွေကိုပြင်းထန်စွာရှုတ်ချထားပြီးပြည်သူတွေအနေနဲ့လည်းစစ်တပ်ရဲ့လူမျိုးရေးဘာသာရေးပဋိပက္ခဖြစ်စေဖို့ပြုလုပ်နေတဲ့နိုင်ငံရေးလက်ကွက်တွေကိုလူမျိုးစုအချင်းချင်းကြားယုံကြည်မှုအပြန်အလှန်လေးစားမှုတီးခတ်မှုတို့နဲ့သတိထားကြော်ဖြတ်ကြဖို့ကိုလည်းတိုက်တွန်းထားပါတယ်ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးလေးဝရီ FM ကပေးပို့တဲ့ရခိုင်သတင်းအစီအစဉ်တွေနဲ့ကျမ်းမာတုဒ္ဒလူမှုဘဝအစီအစဉ်တွေကိုနားဆင်ရဖို့ရှိပါသေးတယ်။အခုကတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်း၊ရွှေဈေးနဲ့အရေးကြီးကုန်ဈေးနှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးသွားမှာပါ။ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်းစီသတ်မှတ်ဈေး2100ကျပ်ပြည်ပရောင်လှူသားလာစာနှုန်း3520ကျပ်ပြင်ပပေါက်ဈေး4260ကျပ်စင်ကာပူဒေါ်လာကိုစကောင်းစီသတ်မှတ်ဈေး1559.4ကျပ်ပြည်ပရောင်လှူသားလာစာနှုန်း2589ကျပ်ပြင်ပပေါက်ဈေး3190ကျပ်ဥရောပဒရူရိုကိုစကောင်းစီသတ်မှတ်ဈေး2284ကျပ်ပြည်ပရောင်လှူသားလာစာနှုန်း3808ကျပ်ပြင်ပပေါက်ဈေး4680ကျပ်ထိုင်းတပတ်ကိုစကောင်းစီသတ်မှတ်ဈေး59.12ကျပ်ပြည်ပရောင်လှူသားလာစာနှုန်း98.64ကျပ်ပြင်ပပေါက်ဈေး119.65ကျပ်မလေးရှားတရင်းကစ်ကိုစကောင်းစီသတ်မှတ်ဈေး446.43ကျပ်ပြင်ပပေါက်ဈေး913ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး483900ကျပ်ပြင်ပပေါက်ဈေး483500ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး38,856ကျပ်ပြင်ပပေါက်ဈေး46,500ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စတုံးပြည်စီးနှုံးတွေကတော့ဒီဇယ်တလီတာကို2330ကျပ်ပရီမီယံဒီဇယ်တလီတာကို2380ကျပ်
Audi 92 liter ကို 2565 ကျပ် Audi 95 liter ကို 2665 ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါစသုံးစီဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစကောင်စီတက်မှတ်စဉ် 5,340 ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို 15,000 ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်နောက်ဆုံးရငွေလဲနှုန်း၊ရွှေဈေးနဲ့အရေးကြီးကုန်ဈေးနှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးခဲ့တာပါ။အခုကတော့လေးဝရီ FM ကပေးပို့တဲ့ရခိုင်သတင်းစီစဉ်ကိုနားဆင်ကြမှာပါ။ရခိုင်ပြည်နယ်မြို့နယ်တော်တော်များများတိုက်ပွဲတွေဆက်လက်ပြင်းထန်နေတာကြောင့်လေးဝရီ FM ရဲ့နေမြကန်သတင်းထောက်ကပေးပို့တဲ့သတင်းနဲ့အတူစစ်တွေမြို့ပြန်ဖြူကျေးရွာမှာစစ်ကောင်စီအဖွဲ့ကဒေသခံတွေအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်မှာသား2ဦးနဲ့မြေ2ဦးပါဝင်ခဲ့သူနဲ့လေးဝရီ FM ဝိုင်းတော်သား2ဦးရဲ့တွေ့ဆုံမေးမြန်းချက်တွေကိုတင်ဆက်ပေးဖို့ရှိပါတယ်။ဒါပြီးရင်တော့ကြောက်ဖြူမျိုးနဲ့မရေကျွန်းကဒေသခံရေလုံသားတွေရဲ့မူလရှာဖွေစားသောက်ရနေရာတွေမှာကြောက်ဖြူရေနဲ့စိတ်ကန်လာဆောင်မယ်ဆိုတဲ့စီမံချက်ကြောင့်ဒေသခံတွေရဲ့အတမွေးဝမ်းကြောင်းလုပ်ငန်းကိုထိခိုက်လာတဲ့အကြောင်းလေးဝရီ FM ရဲ့ဝိုင်းတော်သားကိုလိုယိုကပို့ပေးထားပါတယ်နားဆင်ကြပါရှင်သူကိုတာလီစွာပါလေးရီအဖန်ကကြိုဆိုပါရရှင်ရခိုင်ပြည်နယ်မြို့နယ်တော်တော်များများမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတဲ့အကြောင်းလေးရီအဖန်ရဲ့နေမြကန်သတင်းထောက်တွေကပေးပို့ထားပါတယ်စစ်တွေမြို့ဂျိုင်းယူကျွရမှာစစ်ကောင်စီအဖွဲ့ကဒေသခံတွေကိုအစုလိုက်အပြုံးလိုက်တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်တစ်ခုမေလ29ရက်နေ့ကဖြစ်ပေါ်ခဲ့ပါတယ်တက်ခံရတဲ့ဖြစ်စဉ်မှာတားနှစ်ဦးနဲ့မြေတဦးပါဝင်ခဲ့သူနဲ့လေးရီ FM 1ဒေါ်သားတဦးရဲ့တွေ့ဆုံမေးမြန်းချက်တွေကိုတင်ဆက်ပေးဖို့ရှိပါတယ်။ဒါပြီးရင်တော့ကြောက်ဖြူမြို့နယ်မဒေးကျွန်းကဒေသခံရေလုံသားတွေရဲ့မူလရှာဖွေစားတောက်ရနေရာတွေမှာကြောက်ဖြူရေနဲ့စိတ်ကန်လာဆောက်မယ်ဆိုတဲ့စီမံချက်ကြောင့်ဒေသခံတွေရဲ့အတမွေဝမ်းကြောင်းလုပ်ငန်းကိုထိခိုက်လာတဲ့အကြောင်းလေးရီ FM ရဲ့ဝိုင်းဒေါ်သားကေစုကပေးပို့ထားပါတယ်ရှင်။ဒီအစီအစဉ်ကိုကျမနေနေကတင်ဆက်ပေးပါမယ်ရှင်။တန်ရွှဲမြို့နယ်ငပလီကန်းရှိမှာအာရခတက်တော်အေအေနဲ့စစ်ကောင်စီတို့ရဲ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီကငပလီလေးစိတ်ကနေကာကင်းရှာပြီးပြစ်နေတယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။ဒီတိုက်ပွဲမှာနေမြီအဖျင်ငပလီဒေသကကောကန်းရှိစပကြီးကျေးရွာနဲ့ဆင်ကောင်းကျေးရွာတွေဟာတိုက်ပွဲဧရိယာထဲမှာကြာရောက်နေပြီးဒီဒေသကဒေသခံတွေဟာဘေးလူရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။စစ်ကောင်စီကဇွန်လ4ရက်5ရက်ကနေဒီကနေ့6ရက်နေ့အထိလေးချောင်းကနေအဆက်မပြတ်ပြစ်ခတ်နေဆဲဖြစ်တယ်လို့ဒေသအရင်းမြစ်တွေစီကသိရပါဗျ။အခုထပ်ပြီးတော့ဂျိုင်းပူကြီးရွာအစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှုမှာပါဝင်ခဲ့သူနဲ့ဆက်သွယ်မေးမြန်းချက်တွေကိုတင်ဆက်ပေးသွားမှာပါ။ကိုလေးပဲမသိတဲ့ကခေါ်အလို့ရပါကခေါ်ပါလေ။ဒီပြရကငဘူးလိုက်ခဲ့ပါရဲ့ယောက်ျားကြီးကအလုံးမြန်ဆုံးလို့မမကြီးကငဘူးတဲ့ယောက်ျားကြီးကမြန်ဆုံးလို့အလုံးအခိုင်မှာဆုံးလို့ကောင်းတဲ့တောင်စုတောင်ပါရဲ့ဆက်စုဆက်ပြပါရဲ့အင်းအားဘယ်နှစ်ယောက်လောက်ပါလဲလူဘိုးသူကဒါရာကျော်လောက်ဟိပါဖို့စိတ်သက်တည်အကြီးတို့တို့ကဘလိုမျိုးပြောပြီးတော့အဲ့ဒီအိမ်လေးဘောကနေခေါ်ရလဲကြီးအင်းလေးမပေါ်ပြန်ရေပေါ်ပါဆွဲဆိုရဲအလုံးဆက်ဆက်မနာရေပေးချိတ်တော့ပါတယ်နဘူးခိုင်တော့ပါတယ်အရှိကအရှိအခမမအခရောက်ချောခရေပေးချောပါတယ်ဟမောလေးမပီးတခုလေးမပီးဒီလေးမပီးပေးနဘူးခိုင်တော့ပါတယ်တိတ်တဲ့ဆုံးနဲ့တခုလေးမပွားပါတခြားချေတာခဏလို့ပွားပါလေခဏလားလို့ပြောကြတခုလေးမခိတ်ပါဘူးလို့ပြောတယ်။ညနောက်ကလည်းအင်တီကလေးမဝင်ရပါအင်တီကဆက်လေးတခုလေးမယူခါရပါ။အဲ့ဒီမှာလေဂိမ်းဖြူရောကလူ40ကျော်လောက်တတ်ခံရတယ်လို့ပြောတယ်လေ။အကြီးအဲ့ဒါကိုကိုယ်တိုင်ကြုံခဲ့ရလား။
妈妈这个个路我不给了吧。妈妈这个这个给吧，不给了吧，拿开车吧，哦路吧。好吗？俺老说了，拿干的，等下那边的，等你往家了。哥吧的。俺老没有等下那边的，本来想老家了耶。那是一个三百八百，就一个三百八百。嗯，老开他那个，俺那路又变的了。好吧的。哎，别看伢来太慢了，伊也没打算为你办了。要这个阿妹一片没啥吧，这湖北里一地都没啥吧，这这要没地要办了，好吧的，再用吧，没力，你去办去。啊，比如说这我是我那吧，没个，但是那肯定那吧。啊，再开了嘛，开了嘛，对吧？再有个尾巴长长吧的，骨折长那么高吧一个，啊，你说这个都是我那吧？这苦里嘛来吧的，这苦不里这都不够吧的。这苦里嘛不吧嘛不吧的呢？别拆开，拆开，这库里面边拆开，暂时不了，别出不来。哦，路啊，看路面那小块嘞，那不算吧？妈妈这个，啊，别这库里面包吧。这个，再有个，你从路再包不了么子？让这些再别再包不了么子？路啊，路不拆吧，暂时看啊，路啊，收入啊，几个啊，比如个吧，啊路。人家收收不拿，还七个在送吧嘞。别看你有天了嘞，小马，我嘛来开水喝吧嘞。哎，要来开水都在送吧嘞。哎妈，哎，来陪咱看嘞嘛，等下把一路带对对。妈妈，我也这个，妈妈的那个乌车吧嘞，保险不车吧，没飞了吧，没拉了吧，没黑了吧。哎，你不来呢？哎，今天嘛，本来也老厉害啊，来一路的。我嘛，那应该那点吧。你听嘛，往那边那那不看路，你看那把子，没说那没到那边。要嘛个，这个这个破皮的路，没人给路，这样你们家有路也不搞那二他妈长破吧？你们我个，我这个道路。这边还没超市的地方哎，从不不出的嘛，爸爸靠东的嘛，爸爸的苦的嘛，爸爸一辈，你这眼睛长小路嘛，少了嘛，比嘛差了，差吧嘞，他的背负，他那个背负，啊，是我个背负背负，不差吧。ကိုထပ်ပြီးတော့မသေးဆုံးကရေလုံသားတွေငါးဖန်းစီရနေရမရှိတော့ပဲအငတ်ပေးကြုံနေရတဲ့အကြောင်းကို Livery FM ရဲ့ဝိုင်းတော်သားကေစုကပေးပို့ထားပါတယ်ရှင်။ဒီကြမ်းမှာအရင်ကပိုင်းဟာဝေစားသလုံးမလေးရဒီတိဆောင်ပြီးလေငါလုံးမလေးရဒီတိကဆောင်ကင်းနေဒီတိမှာပြီးပိုက်တေးသက်တေးဒီကအစ်ချင်ထားမှာလို့ငါပြီးအတရအတိခံဖို့ဖန်းနေရမဖန်းပြီးနဲ့ကြောက်ကြည့်လို့ဘယ်လိုကြုံလို့ခေါ်ရကျိုးလေးတကျိုးဒီတက်ခံတွေမိဥပလာအထိုင်လာခဲ့ကြတာဖြစ်ပါတယ်။ကိုမောင်ရှင်ရဲ့ပြောပြချက်အရဆိုရင်ဒီကျွန်းမှာငါးပစုံကနန်းနဲ့စတဲ့ပင်လယ်စာတွေဟာဘယ်နေရာမှာမဆိုရှာတွေ့နိုင်တဲ့ဒီပေါ်များခဲ့တယ်လို့ဆိုပါတယ်။ပြီးတော့ဒီကျွန်းဟာသူတို့ရဲ့ဥယျာဉ်ဆိုင်ခင်းဒီကျွန်းဟာသူတို့ရဲ့ဟင်းစားရှာဖွေတဲ့နေရာဒီပင်လယ်ပြင်ကတော့သူတို့ဘဝမိခိုးရနေရာဖြစ်ခဲ့တယ်ဆိုပါတော့အခုတော့သူတို့ရဲ့မိဥပလာအသက်မွေးဝမ်းကြောင်းတွေကိုစွန့်ရတော့မှာဖြစ်တယ်လို့ဒီနေရာကလွဲရင်ဘယ်မှာမှအရှိမရှိချင်တဲ့ကိုမောင်ရှိတို့မိသားစုအဖို့တော့ဒီကျွမှာပဲအငတ်ပေးဆိုင်နေကြရပြီဖြစ်ပါတယ်။အရာငါဆိုကေအေးရှိဒီမှာငွေအောင်ဆုံးတသမေဒီကိစ္စစောအရှိကြောင့်ဘဝဆုံးအတိုင်းဝေပြီးမရှင်းတယ်လေကျွန်တော်မိသားစုဒီငွေငဲ့တယ်။အခုလိုမျိုးထွက်ပေါက်ပြေးပြီးတော့အငတ်ပေးကြုံရတာဟာကိုမောင်ရှိတို့မိသားစုတူတူမဟုတ်ဘူး။
ီမျိုးမှာမွေးပြီးတော့ကြီးပြင်းတို့ဒီမျိုးမှာလေချောက်ပြီးစားတော်နေတဲ့နဲ့ရခိုင်တိုင်းရင်းသားကြေးရွာလေးရွာရှိပါတယ်အဲ့ဒီကျွန်းနာမီကမဒေးကျွန်းလို့ခေါ်ပါတယ်မဒေးကျွန်းမှာရွာလေးရွာရှိပြီးတော့အင်ရေ900အိမ်ထောင်စု960ကျော်နဲ့လူရေ3000ကျော်ရှိပါတယ်ဒီအိမ်ထောင်စုအလုံးနေထိုင်တဲ့ဧရိယာဟာတရုတ်နဲ့မြန်မာအစိုးရတို့ရင်းနှီးစင်ကန်တိဆောက်မယ်ဆိုတဲ့နေရာဖြစ်လာခဲ့ပါတယ်ငါပဇတိဝလာကြီးချက်ဖူမိုးထတာလို့ရောင်းခဲ့ဆဖမုတ်ဘုံတို့အတော်လေးငါပဇွန်ပန်ဇာတိဇောအင်နာဂပေးရစေရာညာပါဆိုကေဟိုင်မူလံကေဆဖမုတ်ကိုစာရင်တာဝဲဝင်ဒီကရလာတဲ့ငါတွေဟာရေလုံငန်းလုတ်တဲ့ကြည်ရတဲ့အပြင်လူဦးရေ9000ကျော်လောက်ရှိတဲ့ကြောက်ဖြူမြို့လူထုရဲ့အာဟာရအတွက်လည်းအားထားစရာဖြစ်ပါတယ်ဒီကျွန်းဟာဆိုရင်ပင်လယ်ထွက်ပေါက်တစ်ခုဖြစ်တဲ့တန်စစ်မြစ်ကြောင်းတစ်လျှောက်မှာရှိပြီးတော့ဒီကြည်ရတွေဟာလည်းတန်စစ်မြစ်ကိုမိခိုပြီးတော့အထူးကအသက်မဝင်ကြောင်ပြုနေကြရတာဆိုတော့ဒါပေမဲ့ဒီဒေတာခံတွေရဲ့ငါးဖန်းနေရာတွေမှာသိမော့တွေစိုက်ကန်နိုင်မဲ့ရင်းနှီးစိကန်ဆောက်မယ်ဆိုတဲ့သတင်းဟာသူတို့ရွာသူရွာသား3000ကျော်ကိုစိုးရိမ်စရာအရေးပေါ်အခြေအနေတည်းရဖြစ်လာခဲ့ပါတယ်။ဝင်းနေတာသံဖော်ဒီကေဖလိုဒပတ်တဲ့ခေါအခုရောက်ဦးရထစ်ကိုတယောက်လေးဝင်လို့မှဗီဒီယိုဝင်ထုတ်လို့ကျွန်တော်ဟာဝေစားတဲ့ဝင်နေရာလေးမရှိရရောက်ပြီးရောက်ပြီးပုံကိုရောက်ပြီးထစ်ကိုဟာလုံးမလာခဲ့ကျွန်တော်ဇဟောင်းမှာဟာဝေစားတဲ့ကေဖလိကျောက်ကူရင်းနှီးစိကန်စီမံကိန်းဟာတရုတ်အတွက်အဓိကအရေးပါတဲ့စီမံကိန်းဖြစ်တယ်လို့မြန်မာပြည်အတွက်လည်းဝင်ငွေများစွာရှာဖွေနိုင်မယ်လို့မြန်မာအစိုးရဘက်ကလည်းမျှော်လင့်ထားပါဗျ။ရခိုင်ပြည်ကြောက်ပြမျိုးတွေဟာလက်ရှိအချိန်မှာလည်းပြည်ထောင်စုအစိုးရကိုဝင်ငွေများစွာရှာပေးထားတဲ့သဘာဝတန်ငွေပိုင်လည်ကြီးတည်ရှိနေတဲ့နေရာလည်းဖြစ်ပါဗျ။ဒီစီမံကိန်းတွေအပြင်နောက်ထပ်သဘာဝတန်ငွေနဲ့လက်ပတ်ပြီးတော့လျှက်ဆက်မီဂါဝက်300လောက်ထုတ်လွှင့်နိုင်ဖို့စိတ်ယုံတွေလည်းတည်ဆောက်နေရှိပါဗျ။အခုတည်ဆောက်မဲ့စီမံကိန်းမှာရင်းနှီးစိတ်ကနှစ်ခုပါဝင်မှာဖြစ်ပြီးတော့ရင်းနှီးစိတ်ကအတွဲစုစုပေါင်းမြေအေက643.88 ဧကကိုအသုံးပြုတည်ဆောက်ထားမှာဖြစ်ပါတယ်။ဒီစီမံကိန်းအတွင်းနောက်ထပ်မဒေးကျွန်းနဲ့ရံပြဲကျွန်းကိုရှိတ်ဆက်မဲ့တံတားတစ်စင်းလေးပါဝင်ပါပါ။ပြီးတော့မန္တလေးကြောက်ပြူရထားလမ်းပိုင်းနဲ့ကားလမ်းတစ်ခုကိုလည်းထည့်သွင်းတည်ဆောက်မှာဖြစ်ပါတယ်။ရင်းနှီးစိတ်ကစီမံကိန်းမှာကုန်ကြငွေစုစုပေါင်းဆိုရင်အမေရိကန်ဒေါ်လာ9 ဘီလီယံခန့်မှန်းထားပြီးတော့အဆင့်30ခွဲပြီးတည်ဆောက်မှာဖြစ်တယ်လို့အစိုးရရဲ့သတင်းစာရှင်းလင်းပွဲတရက်ကသိရပါတယ်။ပထမအဆင့်အနေနဲ့မဒေးကျွန်းပေါ်ကရင်းနှီးစိတ်ကန်ကိုစတင်တည်ဆောက်မှာဖြစ်ပြီးတော့အမေရိကန်ဒေါ်လာ 1.3 ဘီလီယံ300ဆောက်လို့ဖို့သဘောတူညီထားပါတယ်။ဒီစီမံကိန်းကိုတော့တရုတ်နိုင်ငံပိုင်နဲ့ CITIC Group နဲ့မြန်မာအစိုးရလက်အောက်ခံကုမ္ပဏီဖြစ်တဲ့ကြောက်ဖြူ Special Economic Zone Deep Seaport Company Limited တို့ကတည်ဆောက်မှာဖြစ်ပါတယ်။အစုရှယ်ယာပိုင်ဆိုင်မှုအနေနဲ့ဆိုရင်တော့တရုတ်ဘက်က90ရာခိုင်နှုန်းနဲ့မြန်မာဘက်က30ရာခိုင်နှုန်းပိုင်ဆိုင်ကြမယ်လို့သိရပါတယ်။ရင်းနှီးစိတ်ကန်စီမံကိန်းကြောင့်လို့တန်ဆက်မြေကြောင်တစ်လျှောက်ရေလုံငန်းများစွာကိုပြစ်စီသွားမှာဖြစ်ပြီးတော့ဒီအတွက်တာဝန်ရှိသူတွေဘက်ကကြိုတင်ပြင်ဆင်မှုတွေနဲ့ဒေသခံရေလုံသားတွေအတွက်အစားထိုးအသက်မဝင်ကြောင်တွေအလုပ်ကိုင်းအခွင့်အလမ်းတွေကြိုတင်ပြင်ဆင်ထားဖို့လည်းလိုအပ်ပါတယ်။အာဏာသိမ်းအစိုးရနဲ့တရုတ်ရင်းနှီးမြှုပ်နှံမှုကုမ္ပဏီတွေအနေနဲ့ကတော့ဒီလိုပြင်ဆင်မှုတွေမရှိတဲ့အပြင်စီမံကိန်းနဲ့ပတ်သက်ပြီးတော့ပွင့်လင်းမြေသားမှုတွေလည်းမရှိခဲ့ဘူးလို့တဘာပေါင်းရင်ထိမ့်သိရင်းနဲ့တရံဇာတဝန်ကြီးဌာနလက်အောက်မှာအလုပ်လုပ်ခဲ့မှုတဲ့လက်ရှိစီဒီအမ်ပြုလုပ်နေတဲ့မမီမီကပြောပါတယ်။ဒီနေ့စိတ်ကတော်တော်များများပေါ့နော်ဒီရွှေဟိုဟာတောက်ငွေဒီဟာတွေရှိတယ်နောက်တစ်ခုကတခြားစီးပွားရေးလုပ်ငန်းတွေရှိသလိုမန်နေဂျမန့်ကတော်တော်များများပတ်ဝန်းကျင်ကိုအလေးမထားဘဲနဲ့မန်နေဂျမန့်ကရခိုင်မှာကျွန်မစစ်တွေမှာတာဝန်ကြတော့ငါအမြဲတမ်းဟိုကျွန်မတို့ဒီအဲ့မှာကြောက်ဖြူစီမံကိန်းနဲ့ပတ်သက်လို့ဌာနဆိုင်ရာတွေကိုယ်တိုင်ကိုကထက်ထက်ဝင်ဝင်သိခင်မရဘူးဌာနထဲမှာပဲရှိခဲ့တယ်ဒါမှမဟုတ်တချို့ရင်း information เนี่ยไอ้มันกูอ่ะป่วยเล่นเหมือนตามไม่ရှိတာတွေအများကြီးပဲတွေ့ရတယ်ခန္ဓာဝင်ထမ်းတယောက်နေနဲ့လည်းမသိတာတွေအများကြီးပဲပေါ့เนาะ information ရလာဆိုမရခဲ့တာတွေရှိတယ်ဝင်ဒီဌာနဆိုင်ရာအနေနဲ့ဝင်ရင်တော့မဝင်ခွင့်မရဘူးပေါ့เนาะအလန်နေတော့မှဟိုဟိုဘက်ကအလန်နေဆိုင်တာမျိုး site ထူထားတော့လို့ဒီ management မကောင်းဘူးဆိုလို့ရှင်ထိခိုက်မှာကကိုယ်နိုင်ငံကိုယ့်ရဲ့ local people တွေပေါ့เนาะ data ခံအများကြီးပဲထိခိုက်တယ်အများကြီးပဲနစ်နာတယ်ဟိုတော့ပြောမယ်ဆိုရင်တော့အဆိုင်အင်ကြီးတဲ့မှာကြံခဲ့ရမှာက local people တွေဖြစ်တယ်လို့ကျွန်မပြောချင်ပါတယ်။ကိုပေါင်းရှင်တို့မိသားစုကသူတို့နေထိုင်ရာအရက်ဟာတရုတ်နဲ့မြန်မာအစိုးရတို့အတွက်ဘလောက်အေးပါသလဲဆိုတာမသိပါဘူး။သူတို့ငါးဖန်းကွက်တွေဟာနောက်တစ်ချိန်မှာဘလို့စီမံကိန်းကြီးတွေဖြစ်လာမယ်ဆိုတာလည်းသူတို့ကြိုမသိခဲ့ပါဘူး။ဒါပေမဲ့ငါးဖန်းခွင့်မရတော့တဲ့ရေပြင်ကိုငေးပြီးတော့တငါတယ်ရွေးရဲ့ဘဝကိုစာနာမဲ့သူကိုစောင့်ဆိုင်းရင်းနဲ့အဲ့ဒီကျွန်းပေါ်မှာပဲသူတို့ဟာရှင်သန်ဖို့ဆက်လက်ရုန်းကန်နေရဆဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ App Journalism နှုတ်ဝက် EGN ကပံ့ပိုးပေးထားတာဖြစ်ပြီး Lee Ri FM ကတင်ဆက်ပေးတာဖြစ်ပါတယ်ရှင်။
ထူးခြားတဲ့ရခိုင်သတင်းတွေကိုလည်း Liri FM ရဲ့ Facebook နဲ့ website တွေမှာလည်းနေ့စဉ်ဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်ဖန်ကပေးပို့တဲ့ရခိုင်သတင်းအစီအစဉ်တွေကိုပြောပြခဲ့တာပါဒီနေ့ပတ်စဉ်ကဏ္ဍအနေနဲ့ကျမ်းမာတုဒ္ဒလူမှုဘဝအစီအစဉ်ကိုနားဆင်ကြအောင်ပါပါပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတူတာလူမှုဘဝအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်အစီအစဉ်မှာတော့ကြောင်းရည်ချင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒေါက်တာဖြိုးတီဟာနဲ့အတူဆွေးနွေးတင်ဆက်သွားမှာဖြစ်ပါရစေ။ကျမ်းမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါညီမ။ဟုတ်ကဲ့ပါဆရာ။အခုဆိုလို့ရှိရင်အခုချိန်ကာလမှာဆိုရင်အကုန်လုံးကလည်းအကြဘက်ကိုဦးတည်ပြီးတော့သွားနေကြတာပေါ့နော်။အဲ့ခါမှာလူတွေရဲ့စိတ်တွေဆိုတာလည်းဒါ negative ဆန်ဆန်တွေတွေးလာတယ်။အဲ့အထဲကမှတခုကိုယ့်အကူပါအဲ့လိုယုံကြည်မှုတွေပျောက်လာပြီးတော့အဲ့လိုကြောင်းရွံ့စိတ်တွေလည်းများလာတယ်ပေါ့နော်ဆရာ။အဆိုးဆုံးကဆိုလို့ရှိရင်လူငယ်တွေဆိုရင်အစိမ်းခေါ်မှုအစ်စ်တွေအလုပ်အစ်စ်တွေဟိုတခြားပတ်ဝန်းကျင်အစ်စ်တွေကိုသွားပြီးတော့ထိတွေ့ဖို့ပါကြောက်လာကြတယ်ပေါ့နော်ဆရာ။အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုရင်ဆိုင်ဖြေရှင်းလို့ရမလဲဆိုတာဆွေးနွေးပေးပါအောင်ရှင်။ပထမတစ်ချက်ကျွန်တော်ညီမမိန်းကုံးကိုစဉ်းစားမိတဲ့အခါမှာပေါ့နော်ပထမတစ်ချက်ကတော့ပါလိုက်ဆိုတော့ဒီအများရင်းလည်းပြောနေကြနိုင်ငံရေးအခြေအနေနဲ့လည်းဆိုင်တာပေါ့နော်ဒီနိုင်ငံရေးအခြေအနေကြီးအောက်မှာကျွန်တော်တွေကကြောက်ရွံ့စိတ်တွေရောနောက်စိတ်ထင်ရတွေရောပေါ့နော်ဒီအနာဂတ်နဲ့ပတ်သက်တဲ့မကြည်ရမကြည်စားမှုတွေရောဒါတွေဖြစ်လာတဲ့အခါကျတော့ဒီလိုစိတ်အခြေအနေတွေကျွန်တော်တို့ကြုံလာကြတယ်ပေါ့နော်အဲနောက်တစ်ချက်ကကျတော့ပါလိုက်ဆိုတော့ကျွန်တော်တို့ရဲ့ဒီဘယ်လိုပြောမလဲတိမ်ငယ်စိတ်ပဲပြောပြောပေါ့နော်။ဒါလေးဆိုတော့ဟိုမှာနိုင်ငံရချသွားပြီဆိုရင်ကိုပဲပေါ့နော်။ခုနဟိုနိုင်ငံဟိုပြည်တွင်းထဲမှာဘလို့မှနေလို့စမပြီးတော့ဘက်ဘက်ကယူရင်းလာတယ်။နိုင်ငံခြားကိုမှတို့သွားရတော့မယ်ဆိုလို့ရှိရင်လေကျွန်တော်တို့မှာလိုအပ်တဲ့ပညာကြီးနော်အလုပ်တွေချုပ်ဒါတွေမရှိထားတဲ့အခါကျတော့ဟိုသွားဖို့တွန့်ဆုံနေတာနော်။ပြီးသွားတဲ့အခါကျတော့တချို့ဆိုလဲဒီပညာကြီးအပြင်ကောင်းတဲ့အလုပ်တွေချုပ်တွေရှိပါတယ်ဆိုရင်တော့မှအတို့သဖြင့်ဟိုအနောက်နိုင်ငံနေသွားပြီဆိုလို့ရှိရင်အာရှဆိုရင်ကိုပဲဟိုနော်အထင်သေးခံရတာရှိတဲ့အပြင်အာရှမှာမှအနေကြဆုပ်နိုင်ငံလို့ပြောလို့ရတယ်ပမာနိုင်ငံသားဖြစ်နေတဲ့အခါကျတော့ကျွန်တော်တို့မှအလိုလိုနေနေတဲ့အဲ့လိုသင်ငယ်စိတ်ကရှိကြတာပဲလေကိုချမ်းသာတဲ့မိသားစုကမွေးလာတဲ့ကလေးနဲ့ဆင်းရဲတဲ့မိသားစုကမွေးလာတဲ့ကလေးရဲ့အဲစိတ်အခြေအနေချင်းမတူကြဘူးလို့ပြောတယ်နော်ဆိုတော့ဒါတွေကကျွန်တော်တို့တွေကြုံကြရတယ်ဆိုတော့ဒီလိုဟာတွေကြောင့်လည်းကျွန်တော်တို့တခုခုဆိုရင်ဟို risk ကိုယူဖို့ပေါ့နော်ဒီစွန့်စားပြီးတော့လုပ်ဖို့ကိုကျွန်တော်တို့ကြောက်ရွံ့နေတာမျိုးတွေလည်းရှိတတ်ကြတယ်နော်ဆိုတော့ဒီအခြေအနေတွေနဲ့လည်းကျွန်တော်တို့ဆိုင်တယ်အဲနောက်တစ်ချက်ကကျတော့ကျွန်တော်ဗာလေးမြင်လဲဆိုတော့ဒီ growth mindset လို့ကျွန်တော်တို့ပြောကြတာရှိတယ်နော် growth mindset နဲ့ fixed mindset ဆိုပြီးပြောကြတာရှိခဲ့ဆိုတော့ growth mindset ကတော့သူကပါလဲဆိုတော့ဒီဖွံ့ဖြိုးအခုခုဆိုငါလုံနိုင်တယ်ဖြစ်အောင်လုပ်နိုင်တယ်ငါဖွံ့ဖြိုးတိုးတက်အောင်လုပ်လို့ရတယ်လို့အတွေးရှိတယ်ဒီလိုပေါ့နော် fixed mindset ကဆိုတော့အသေးပဲပေါ့အသေးပဲဆိုတော့ तू ကဥပမာတယောက်ယောက်တော်နေရတွေ့လို့ရှိရင်လည်းဟော तू ကညံကောင်းလို့လေ तू ကပါရမီရှင်လေနော်အဲတခုခုဘာသာစကားဆိုလဲငါဘာသာစကားအားနေတယ်အဲငါဒီနေရာမှာမထူးချွန်ဘူးအငါအားကစားမှာတော့ငါမရဘူးဆိုတော့မျိုးနဲ့ကို fix လုပ်ထားတော့ဗောနပြောချင်တာလူတယောက်ဒီမွေးလာကလေးကအသေးပဲဗော fix ပဲဗောနသူ့ရဲ့ intelligence သူ့ရဲ့ဒီဟိုအရာအလုံးသူ့နဲ့ပတ်သက်တဲ့အစွမ်းရည်ဗော skills တွေအကုန်လုံးဒီအသေးပဲဗောနအဲ့တော့တော်ဖို့မွေးလာတဲ့လူကတော်တယ်အဲညံ့တိတ်မတော်တဲ့လူကမတိတ်မတော်ဘူးညံ့နေဖို့မွေးလာလူကညံ့မညံ့နေလို့သူတွေးရှိတဲ့လူပေါ့နော်အဲ့တော့သူကသူ့ကိုယ်သူမြင်တဲ့အမြင်ပဲဖြစ်ဖြစ်သူများကိုမြင်တဲ့အမြင်ပဲဖြစ်ဖြစ်ကသူကအဲ့လို fix နေပဲမြင်နေပေါ့နော်မြင်နေအဲ့လိုလူတွေအဲ့လိုဟိုနှမျိုးနှစရှိကြတယ်ပေါ့နော် mindset နှမျိုးရှိရှိတဲ့အခါမှာကျွန်တော်တို့ဒီကာလမှာကျွန်တော်တို့ကိုယ်တိုင်ပုံမှန်လေးလေးပြောရင် fix mindset ဘက်ကိုပိုရောက်တဲ့လူတွေဖြစ်တယ်ဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့လို challenge တစ်ခုခုကိုယူဖို့ဆိုရင်အကြောက်တယ်နော်ကိုတက်တောင်းတတဖြစ်တဲ့ကိုအစဉ်ပြေပြီးသားနေရာလေးမှာပဲကျွန်တော်တို့ကနေခြင်းတယ်နော်ဆိုတော့အဲ့တော့ဒီကာလကျတော့ကျွန်တော်တို့အဲ့လိုတက်တောင့်တတာဖြစ်တဲ့နေရာလေးကိုယ်နိုင်ငံထဲမှာပဲเนาะကိုလုံနေကြအလုပ်ကိုပဲလုပ်ပြီးတော့ဆက်ပြီးတော့ရှင်သန်ဖို့အတွက်ကိုအမဖြစ်ဟိုခက်ခဲအတားဆီးတယ်အများကြီးပေါ်လာတယ်ပေါ့เนาะအဲ့တော့ခုနလိုကိုဟိုထားပါတော့ကျွန်တော်တို့ဆိုရင်တော့ကိုယုံကြည်ချက်ကြောင့်ဟိုနိုင်ငံထဲမှာဆက်နေလို့မရဘူးပေါ့เนาะအဲ့တချို့ခုနပြောတဲ့ CDM သမားတွေဆိုလို့ရှိရင်လည်းသူတို့
ယုံကြည်တဲ့ယုံကြည်ချက်ကြောင့်သူတို့ career ကိုဆုံးတော့ပြီးခြားလို့ကိုတို့ပါတယ်ပေါ့နော်အဲတချို့ဆိုလည်းလူငယ်တွေဆိုလည်းနိုင်ငံခြားအောက်ထွက်လာကြရတယ်ပေါ့ဆိုတဲ့အခါမှာကျွန်တော်တို့ကဘာလို့လာလဲဆိုတော့ဒီ growth mindset မရှိအဲ့အခြေအနေအသက်မှာရှင်သန်ဖို့ရခက်ခဲလာတယ်နော်ဥပမာဆိုပါစို့ကိုကနိုင်ငံခြားကိုရောက်သွားတယ်အဲ့နိုင်ငံရဲ့ဘာသာစကားကိုကိုကသင်ရဆိုပါစို့ထိုင်းစကားပဲဆိုပါတော့ဆိုရင်ကိုကအင်္ဂလိပ်စာတော့အနိုင်နိုင်နော်အဲ့မှာမှာထိုင်းစကားပါထပ်သင်ရအောင်ပဲဆိုရင်အဲ့ငါအဲ့ဘာသာစကားတွေငါမကျွမ်းကျင်ဘူးဆိုရင်ပြီးသွားပြီပေါ့နော်သူ fix mindset ရှိရအဲ့ဒါဆိုရင် तू ကဘာဖြစ်လာလဲဆိုတော့ဒီအခြေအနေအသက်မှာအံ့ဝင်ဖို့အလုပ်ရဖို့ပဲဖြစ်ဖြစ်နော်ဒါဘာသာစကားတစ်ကျွမ်းကျင်ရတာကို့အတွက်အများကြီးပဲအကျိုးရှိစေနော်ဆိုတော့အဲ့မှာနေ तू ကအခက်အခဲအားစီဖြစ်သွားပြီပေါ့နော်ဆိုတော့ group mindset တမတော့ငါသင်ရနိုင်တယ်နော်ငါတို့မိခင်ဘာသာစကားပမာစကားဆိုတော့ပုံကဒါမွေးကလေးကတက်လာတာမဟုတ်ဘူးနော်ကြားရင်နော်ပြူရင်ပြန်ပြောရင်ရင်းဖန်ရင်ဆိုတော့ဘာသာစကားဒီ skills ပဲနော်ဆိုတော့ကျွန်တော်တို့ဗမာမို့လို့ဗမာစကားမွေးကလေးတက်လာမဟုတ်သင်ထားလားသင်ထားမှန်းကိုမသိလိုက်တဲ့ तू ကနော်ဒီအော်လိုလိုနေကိုပမိခင်ဘာသာစကားကိုကျွမ်းကျင်နေလို့ထင်တယ်ကဲတော့သင်ထားတာအင်္ဂလိပ်စကားလည်းသင်ထားတယ်ဆိုတော့ထိုင်းစကားနော်တခြားဘာသာစကားတွေလည်းငါတို့သင်မယ်ဆိုရင်ရနိုင်တယ်ဆိုတော့လူကတက်တက်ကြွကြွအသင်နေတယ်သင်နေတဲ့ကမှာချိန်ကာလတစ်ခုကြာတဲ့မှာသူကပို့ပြီးရှေ့ရောက်တော့တယ်နော်အဲ့လိုပဲကျွန်တော်တို့တွေဒီတခြားသင်ယူစရာရှိသေးတယ်ဘာသာစကားမှမဟုတ်ဘူးပေါ့နော်အမှန်ထားပါတော့ကိုကအခု online shopping ကိုလုပ်တယ်ခုနကိုရဲ့အခြေအနေအကြောင်းကြောင့်ပေါ့နော်ဘာမှမဆိုင်တဲ့လို့ကိုလုပ်နေရတယ်ဘာမှမလဲ YouTube မှာ video တွေတင်ဖို့တွေကိုလုပ်တဲ့အခါမှာအဲငါ social media နဲ့ပတ်သက်လို့ငါမကျွမ်းကျင်ဘူးအဲ YouTube မှာ video တင်ရတာတွေလည်းငါမသိဘူးဆိုတော့ပြော learn လုပ်ဖို့မကြိုးစားဘဲနဲ့အဲ့ဒါကြီးကငါနဲ့မဆိုင်တဲ့နယ်ပယ်လို့မြင်နေတယ်ဆိုရင်ဆိုတော့အလုပ်အသစ်တွေလုပ်ဖို့ရကျွန်တော်တို့မလွယ်တော့ဘူးနော်ဆိုတော့ကောင်းမတချို့ဟိုရှိတယ်ငါကကွန်ပျူတာအကြောင်းဆရာမနော်အခုတော့ तू အဲ့ဒီလို့တော့လုပ်လို့မရတော့ဘူးအဲ့ဒါနဲ့သက်ဆိုင်တဲ့ဟာတွေ तू ဆက်လေ့လာတယ်ဟို online ကနေပညာသင်လို့ရတာပြန်ပြီးတော့သင်ပေးတယ်ဟိုအတန်းနေဖွင့်တယ်ပေါ့နော်အဲ့တစ်ဖက်ကလည်း तू အဲ့လိုပေါ့ဥမာ wine လုပ်တဲ့သင်တန်းကိုလေ့လာနေတယ် wine နဲ့ချက်ရောင်းတာမျိုးလို့နော်ဆိုတော့စသဖြင့်ပေါ့နော်ဆိုတော့ကသူ့ကို तू ဖွင့်ထားတယ် open minded ပေါ့ငါအလေးလာသင်ချင်တယ်အသက်ဆိုလည်းခုနကလည်းငယ်တာမဟုတ်ဘူးနော်ဆရာမတွေဆို40ကျော်55ဒီလိုအသက်အရွယ်ရှိဘယ်လောက်အသက်အရွယ်ပဲပြင်ငါတို့လေ့လာလို့ရတယ်ဆိုတော့ growth mindset ရှိတဲ့လူကအဲ့လိုခုနလိုစိန်ခေါ်မှုအသက်တွေเนาะအခြေအနေအသက်တွေလေ့လာသင်စရာအသက်တွေနဲ့ကြုံရတဲ့အခါမှာလေ तू ကလွတ်လွတ်ကူကူနဲ့ကြော်ဖြတ်နိုင်သွားတယ်ပေါ့เนาะဆိုတော့ဒါကြောင့်မလို့အဲ့ဒီဒီခုနနိုင်ငံရေးအခြေအနေတွေနဲ့လည်းကျွန်တော်တို့သက်ဆိုင်ကြတယ်ဆိုတော့တစ်ဖက်ကလည်းကျွန်တော်တို့တယောက်ချင်းစီမှာရှိတဲ့ဒီ growth mindset fixed mindset နဲ့လည်းဆိုင်နိုင်တယ်ပေါ့နော် growth mindset ရှိတဲ့လူတွေကတော့ comfort zone တွေကထွက်တယ်လှုပ်ရှားကြည့်တဲ့လုပ်တွေကိုလုပ်ကြတယ် fixed mindset ရှိတဲ့လူတွေကတော့တက်တောင်တက်တာလေးပဲနေချင်တယ်အခုနိုင်ငံရေးအခြေအနေအရာတို့ရဲ့တက်တောင်တက်တာနေတဲ့ comfort zone ကိုလာပြီးတော့လှုပ်ခတ်တဲ့အခါမှာပို့ပြီးတော့အဆင်မပြေဖြစ်ကြတယ်နော်ဒီလိုမျိုးလေးတော့ကျွန်တော်မြင်မိပါတယ်ဟုတ်ကဲ့ပါဆရာနောက်တစ်ခုကကြတော့ဒီလိုမျိုးဖြစ်ရခြင်းကပင်ကိုဗီဇကြောင့်လားဒါမှမဟုတ်ပတ်ဝန်းကျင်ကြောင့်များလားဆရာဟုတ်အဲ့ဒီမှာဒီ natural or natural ပေါ့နော်ပင်ကိုဗီဇလာပတ်ဝန်းကျင်ကြောင်းလာဆိုတော့မေကွန်ကတော့ဟိုဘယ်တော့မှဆုံးမှာမဟုတ်တဲ့ဟိုမေကွန်ပေါ့နော်ပြောချင်တာဘာလို့လဲဆိုတော့တစ်ခုတည်းကိုပြည့်ပြည့်စုံစုံရွေးလို့မရဘူးပေါ့နော်ဥပမာညီမဆိုရင်ညီမရဲ့ဖြစ်တည်မှုတည်ညီမရဲ့ပင်ကိုဗီဇနဲ့လည်းဆိုင်တယ်လို့ညီမရဲ့ရှင်သန်ခဲ့ရတဲ့ပတ်ဝန်းကျင်ငယ်ဘဝအခြေအနေနော်အခုရှင်သန်နေရတဲ့ပတ်ဝန်းကျင်တွေလည်းဆိုင်ကျွန်တော်ကိုယ်တိုင်လည်းဒီလိုပဲပေါ့နော်အဲ့တော့ခုနကလူငယ်လူတွေမှာကြောက်ရွံ့နေတယ်နော်အနာဂတ်နဲ့ပတ်သက်လို့စိတ်ပူနေတယ်ဆိုတော့ကိစ္စချက်မှာလည်းအဲ့ခုနပြောရဲငေဟိုပင်ကိုဗီဇရောငေဘဝအခြေအနေနေရောလက်ရှိကြုံနေရတဲ့အခြေအနေဝင်ကျင်ပေါ့နော်ဗီဇရောဝင်ကျင်နှစ်ခုလုံးကလာပြီးတော့လွှမ်းမိုးမှုရှိနေတယ်လို့ကျွန်တော်အနေနဲ့မြင်တယ်ပေါ့နော်ခုနကဟိုပင်ကိုဗီဇကိုလုပ်မယ်ခိုင်းမယ်နော်အတက်တက်ကျွတ်ကျွတ်လုပ်မယ်ဆိုတဲ့လူတွေရှိတယ်လို့ပင်ကိုဗီဇအပြင်လည်းအဲဟိုနော်အေးအေးဆေးဆေးလေးပဲတက်တောင်တက်တာလေးနေကျင်တယ်ဆိုတဲ့လူတွေလည်းရှိတယ်နော်ဆိုတော့အဲ့နှစ်ခုလုံးကတရားနဲ့သူကရှိနေကြတဲ့အခါမှာဟိုနှစ်ခုလုံးကလွှမ်းမိုးကြတဲ့အခါမှာအနှစ်ခုရွေးပါဆိုရင်ကျွန်တော်ပင်ကိုဗီဇကိုဘာမှလုပ်လို့မရနော်ပင်ကိုဗီဇကဘယ်လောက်ရခိုင်နှုန်းပါတယ်လဲကျွန်တော်မသိဆိုတော့ဘာမှလုပ်လို့မရကျွန်တော်ရွေးလို့ရတာဝင်ကျင်ရှိနော်ဝင်ကျင်တာကျွန်တော်လက်ရှိအနာဂတ်မှာကျွန်တော်ဘာလုပ်မလဲနော်လက်ရှိအခြေအနေမှာဘာလုပ်မလဲဒါဟုတ်ပဲကျွန်တော်စဉ်းစားလို့ကြားတယ်ပေါ့နော်အဲ့တော့ခုန growth mindset ကိုပြန်ပြီးတော့ကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ပင်ကိုဗီဇနဲ့လည်းဆိုင်တယ်နောက်ငယ်ဘဝပေါ့နော်ဥပမာကျွန်တော်စီမှာဘာလို့ fix mindset ရှိတယ်ရှိတယ် fix mindset ဘက်ကိုပိုရောက်တယ်လေကျွန်တော်ပြန်စဉ်းစားကြည့်ရင်အော်ငငယ်ရ positive belief တွေအဲ့လိုအတက်ခံရတယ်ပေါ့နော်ဆိုပါစို့အရန်တော်တာပဲညံရန်ကောင်းတယ်ဆိုတော့ကျွန်တော်စာမေးပွဲမှာအမှတ်ကောင်းတာဒီကျွန်တော်ညံကောင်းလို့ကျွန်တော်စူးစမ်းလို့မဟုတ်ဆိုတော့အဲ့တော့စူးစမ်းလို့ effort ကိုသူကချီးကျူးအောင်ချီးကျူးမှကျွန်တော်ငါစူးစမ်းရင်ငါရနိုင်တယ်ငါမစူးစမ်းရင်မရဘူးစူးစမ်းရင်ရမယ်ဆိုတော့ mindset ဝင်ဒါ grow mindset ပဲပေါ့အဲ့လိုမဟုတ်ကျွန်တော်ညံကောင်းလို့စာမေးပွဲမှာအမှတ်ကောင်းတာဆိုရင်ကြာ fix ပါဟောငါညံကောင်းလို့ငါဒီနေရာမှာတော်ပြီးသားမဟုတ်လို့ငါဒီလိုဖြစ်တာအဲ့ဒီနေရာမှာငါမတော်တဲ့အတွက်ငါဘယ်တော့ဘယ်လောက်စူးစမ်းစူးစမ်းရမှာမဟုတ်နော်အဲ့ဒါမျိုးပေါ့။ဒီမှာကျွန်တော်တို့ဆိုအားကစားနဲ့ပတ်သက်ရင် negative label အတက်ခံရတယ်။ဆိုငငယ်ရပေါ့နော်။အဲဆိုပါစို့ဒီကောင်ကြီးကစာဝဲတော်တာအားကစားဆိုလည်းဟိုမ
ထူးချွန်ဘူးပေါ့နော်ဆိုတော့ငယ်ငယ်လေးငါးနှစ်ဘာမှလည်းအကစားနဲ့ပတ်သက်လို့လိလလိုက်စားတာချင်းဖြစ်နေတဲ့အချိန်ဘောလုံးဆိုကောင်းကောင်းမကန်တဲ့ဘူးနော်အပြေးဆိုရင်နေတယ်ဆိုဘာမှမလုပ်ရသေးဘာ training မှမယူရသေးဘူးဘာ effort မှလည်းစိုက်မထိုးရသေးပဲね automatic အဲ့လိုနှေးနေတဲ့ဟာတွေမှာ positive negative လေးပေါ့တက်လိုက်တဲ့အတွက်ကျွန်တော်တို့မကြိုးစားတော့အကစားဆို automatic ဟိုအကြောင်းအဲ့တော့အကြောင်းတစ်လျှောက်လုံးမှလည်းကျွန်တော်ပြန်ပြီးသုံးသပ်ခြင်းဘာအကစား activity မှာကျွန်တော်ပါပါပါမှာရှက်တယ်ဆိုတော့ငါရမှာပေါ့ပေါ့ငါပိတ်ချီရွေးဖြစ်မှာပဲဆိုတဲ့ဟာမျိုးတွေဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီ label တွေအတက်ခံခဲ့ရတဲ့ခါတွေကကျွန်တော်တို့ရဲ့ mindset ပုံမှာလာတက်ရောက်တယ်နော်အဲ့တော့ကျွန်တော်ထင်တယ်တော်တော်များများကတော့ညမာမိပါတွေဖြစ်တဲ့အတွက်အဲ့လို positive label တွေ negative label တွေကိုအတက်တာများကြတယ်ပေါ့နော်ဒီနိုင်ငံမှာကတော့ပေါ့နော်အဲ့တော့ကျွန်တော်တော်တော်များများမှာ fixed mindset ကပါလာပြီးသားပေါ့နော်တချို့နည်းနည်းလေးအဲ့လိုပေါ့ဘယ်လိုပြောမလဲပင်ကိုပီးစားလည်းကောင်းမယ်မိပါကလည်းနည်းနည်းလေးဒါကိုနားလေတဲ့သူတွေလောက်တာအဲ့ pro mindset ပို့ပြီးတော့ယောက်ကြလင့်မယ်ပေါ့နော်ဆိုလို့ဆိုပါဆိုဥမာအသားမင်းစူးစမ်းရင်ရမှာပဲစူးစမ်းရင်မရဘူးပင်ဆောင်ပွဲမှာအမှန်မင်းစူးစမ်းလို့ဆောင်ပွဲမှာမကောင်းတာเนาะအဲ့ဒါမျိုးပေါ့နော်ခုနကလေးကဘောလုံးမကန်တဲ့ဘူးရေမကူတာပင်စူးစမ်းပြီးရအောင်လုပ်ဒီလာရအောင်လုပ်ရင်ဖြစ်တယ်ဆိုရင်ကလေးရဲ့စိတ်ထဲမှာငါလွတ်ရင်ရတယ်ငါမစူးစမ်းလို့တော့မဖြစ်တာစူးစမ်းရင်ဖြစ်တယ်ဆိုတော့ grow mindset ကဝင်လာเนาะဆိုတော့အဲ့တော့ဒီလိုမျိုးတွေနဲ့ကျွန်တော်ဆက်ဆက်ကြလိုက်ဒါတွေကကျွန်တော်တို့အခုလက်ရှိနိုင်ငံရဲ့အခြေအနေကြောင့်ဖြစ်နေတဲ့အခြေเนาะဟိုအထွေထွေကြက်တဲမှုတွေကိုကျွန်တော်ရင်ဆိုင်ကြတဲ့အခါမှာအဲ့ mindset တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကွာခြားကြကြတယ်ပေါ့နော်ဆိုတော့အဲ့တော့သတင်းကောင်းကတော့ဘယ်လိုပဲဖြစ်ဖြစ်ပြောင်းလဲလို့ရတယ်ဆိုတဲ့အရာပေါ့နော်အဲ့တော့ကိုယ်မှာ fixed mindset ပါလာတယ် grow mindset ကိုပြောင်းလဲပြီးတော့ပြုပြင်ယူလို့ရတယ်ဆိုတော့အချက်ကိုတော့ကျွန်တော်အဓိကထားပြီးတော့ပြောချင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကိုယ်တိုင်လည်း fixed mindset ဘက်ကိုရောက်တယ်တိုးတော့ခုနလိုမျိုးပေါ့တခုခုကလောက်ရအောင်ဆိုလို့ရှိရင်အာမရလောက်ပါဘူးเนาะအဲဒီတခုခုသင်ယူရအောင်ဆိုမဖြစ်လောက်ပါဘူးငါဆိုရဲဟာမျိုးကပြက်ပြက်ပေါ်လာတာပဲเนาะအဲ့ဒါလေးကိုဖြောက်ပြီးတော့ငါရအောင်သင်မယ်ငါရအောင်လုပ်မယ်ငါရအောင်ဒီအခြေအနေကိုရင်ဆိုင်မယ်ဆိုရဲအာဟာမျိုးတွေလုံရင်းလုံရင်းနဲ့ပဲကျွန်တော်တို့တွေတစားနဲ့လုံနိုင်လာတာလေအများကြီးရှိလာတာပေါ့เนาะဆိုတော့ဒါကြောင့်မလို့အဲ့ mindset ဒီပြောင်းလဲလို့ရတယ်ဆိုရဲအချက်ကိုကျွန်တော်အဓိကထားပြီးတော့ပြောချင်တယ်ပေါ့เนาะဒါကြောင့်မလို့ဒီအင်တာဗျူးကိုကြည့်နေတဲ့ထဲမှာပေါ့နော်ခုန negative sign နဲ့အတွေးတွေဝင်နေတယ်ဝင်နေပြီးတော့မှအဲ့လိုပေါ့စင်ခေါ်မှုအသစ်တွေအလုပ်အသစ်တွေပတ်ဝန်းကျင်အသစ်တွေကိုသွားဖို့ရတွန့်ဆုတ်နေတယ်ဆိုရယ်လူငယ်တွေကိုလည်းကျွန်တော်တို့အဓိကအားပေးချင်တာ comfort zone တွေကထွက်ဖို့လို့ထွက်ပါနော် comfort zone တွေကထွက်ပါဆိုတော့ motivation speakers တွေကပြောများတော့လူတွေကနည်းနည်းအဆိုးမြင်လာကြတယ်ပေါ့နော် comfort zone တွေကငါတို့အားရင်ထွက်နေတတ်တော့တတ်တာဘာလို့မဆိုနေချင်တာပဲပေါ့နော်ဆိုပြီးတော့ပြောကြတော့ညာလေးပဲတကယ်လည်းစဉ်းစားကြည့်ရင်ကျွန်တော်တို့ဘဝတွေတိုးတက်လာ comfort zone တွေကထွက်ကြလို့တိုးတက်လာကြတာကြည့်ပါနော်အာငငယ်တော့ကကလေးဘဝတော့ကဒါကလေးဘဝတော့ကကျွန်တော်တို့ចောင်းသွားတယ်ဆိုတော့ comfort zone တွေထွက်တာပဲလေနော်အိမ်မှာပြေပြေနေချင်တာပေါ့ဘာလို့မចောင်းသွားချင်လဲဒါဆိုចောင်းသွားရင်ငိုကြတယ်လေနော်ဆိုတော့မထွက်ပဲတာအိမ်မှာပဲတစ်လုံးနေကြည့်ကျွန်တော်ဘာမှဖြစ်လာမှာတော့မဟုတ်ဘူးနော်ဆိုတော့အကုန်လုံးဒီ comfort zone တွေထွက်ကြရတယ်ကျွန်တော်တို့အခု online မှာပါဝင်ကြရဆိုတော့စဉ်းစားကြည့် comfort zone တွေထွက်ပြီးတော့ကိုယုံကြည်အောင်ကိုလုပ်တာပဲနော်တက်တော့တက်တာဖြစ်ဖို့တာနေမယ်တက်တော့တက်တာအေးအေးဆေးလေးပဲနေမယ်ဆိုရင်ကျွန်တော်တို့ဒီ online ကိုလုံးမလည်းမဟုတ်သလိုကျွန်တော်နိုင်ငံလည်းစစ်ဖက်နာအောင်ပါပဲနေကြရမှာပဲနော်ဆိုတော့ပြောချင်တာအများကြီးဟိုစိတ်ဟိုမတက်မတာလုံးနေရမယ်လို့ပြောတာမဟုတ်ဘူးပြောတော့တက်တော့တက်တာအချိန်ဒီတစ်ခုကနေကိုယုံထုတ်ဖို့လိုလာပြီဆိုတဲ့အချိန်မှာရဲတင်းတင်းနဲ့ကျွန်တော်ယုံထွက်စေချင်တယ်လုပ်စေချင်တယ်အကိုကိုကိုအဲ့လို fix ကြီးမထားနဲ့ကိုရဲ့ skills တွေ ability တွေလုံနိုင်စွမ်းတွေ intelligence တွေအကုန်လုံးဒီ fix မဟုတ်ဘူးကိုအနေနဲ့ကြိုးစားမယ်ဆိုရင်ရတယ်ဘယ်ရအောင်ဆို effort ကအရေးကြီးဆုံးပဲပေါ့နော်ကိုကြိုးစားရင်ရတယ်ကိုမကြိုးစားရင်မရဘူးအင်္ဂလိပ်စာကျွန်မအရန်အားနေဆိုဗန္ဒနာကြီးအင်္ဂလိပ်စာလေ့လာပြီးပြီးမို့လို့အဲ့လိုမျိုးဘာသာစကားနဲ့ပတ်သက်ရင်ကျွန်မအားနေတယ်လို့ကောက်ချက်ချလိုက်တယ်လေကိုကိုပြန်ပေးချင်တကယ်ဗန္ဒနာကြီးမှမရှိသေးဘူးနော်အနည်းလေးနားထောင်ကြည့်လိုက်လို့တစ်မိနစ်နှစ်မိနစ်လောက်နားထောင်ကြည့်လို့သူတို့ပြောတာနားမလည်ဘူးဆိုတော့နေကျွန်မဘာသာစကားမှအားနေတယ်လို့ကောက်ဆွဲကောက်ချက်ချလိုက်တာတကယ်နိုင်ပုံရဆိုတာနားထောင်လိုက်ရင်နားတွေကနားယူပါပြီနားလည်းလိုက်ကိစ္စပဲเนาะဒါကြောင့်မလို့အဲ့လို fix mindset ကိုဖယ်ရှားပြီးတော့ grow mindset ကိုအဲ့လိုတက်နိုင်တယ်မြေမွေးမြူပြီးတော့အခုလို့เนาะဒီအခြေအနေအသစ်တွေစင်ကောမှုအသစ်တွေကိုကျွန်တော်ရင်ဆိုင်နေကြရတဲ့အချိန်မှာအဲ့လိုမျိုး grow mindset နဲ့ကျွန်တော်ရင်ဆိုင်ပြီးတော့မှဖြည့်ဆက်ကြစီချင်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးအတွေးကောင်းလေးတွေတွေးတက်စေပြီးတော့ဒီကြောက်ရွံ့တဲ့ဟာကိုဘယ်လိုကျော်ဖြတ်ရမလဲဆိုရင်ဤတန်းကောင်းလေးတွေဝေမျှပေးသွားတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင့်ဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒါကြောင်းရွံ့ခြင်းရင်ဆိုင်နေရတဲ့သူတွေအနေနဲ့ဘယ်လိုနည်းလမ်းတွေအသုံးပြုပြီးတော့ဒီကြောင်းရွံ့ခြင်းကနေရုံထွက်လို့ရမလဲပြီးလို့ရှိရင်အာဒီအင်တာဗျူးကြီးနေတဲ့သူတွေဆိုလို့ရှိရင်လည်းဒါ negative sign နဲ့အတွေးတွေကနေ positive sign နဲ့အတွေးတွေဘက်ကိုဒါပြောင်းပြီးတော့တွေးသွားတတ်မယ်လို့ညွှန်လင်းပါတယ်ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပါတင်ရှိပါတယ်ရှင်
ကျမ်းမာသုဒ္ဓလူမှုဘဝစီစဉ်မှာဒေါက်တာဖြိုးတီဟာကဖြည့်ကြားသွားခဲ့တာဖြစ်ပြီးမိုးကမေးမြန်းတင်ဆက်ထားတာကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးနောက်ဆုံးစီစဉ်နေနဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်ကိုစူးစီးတင်ပြထားတဲ့ BNN Radio စီစဉ်ကိုနားဆင်ကြမှာပဲဖြစ်ပါတယ်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇွန်လ6ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျွန်မအာမီပါသတင်းတွေထဲမှာတော့မွန်ပြည်နယ်ရေမြူကလမိုင်းလူငယ်ပရာဟိတအဖွဲ့ဥက္ကဋ္ဌအပါဝင်အဖွဲ့ဝင်9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးနေပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်တဲကရွာတရွာကိုစစ်တပ်က၄ချောင်းတိုက်ခိုက်မှုထပ်မံပြုလုပ်ခဲ့ရမှာတော့အရက်သားပြည်သူတယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်မောင်တော်တောင်ပိုင်းလက်ကျန်စခန်း၄ခုတဲကစခန်းကြီး2ခုကိုအရခတ်တပ်တော်အေအေကထိုးစစ်ဆင်တိုက်ခိုက်နေတဲ့အကြောင်းသတင်းပေးပို့ချက်အာနာသိမ့်ပြီးတဲ့နောက်ပိုင်းမွန်ပြည်နယ်မှာရက်ကြီးအုပ်ချုပ်ရေးမှုတွေအာနာပြငွေကြီးကောက်ခံပြီးအာနာအလွဲသုံးစားလုပ်မှုတွေဘလို့အခြေအနေမျိုးရှိနေပါသလဲလိုက်ကောအချင်းထောင်ကအချင်းသားတွေအတွက်ကျမကြီးစောင့်ရှောက်မှုအခြေအနေကဘလို့ရှိနေသလဲဆိုတာနဲ့ကျောင်းဖွင့်ချိန်မှာမော်လမြိုင်မှာရှိတဲ့စာတင်ကျောင်းတွေဟာရက်ဝေးကကျောင်းသားတွေကိုဘလို့ငွေကြီးကောက်ခံနေသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါမွန်ပြည်နယ်ရေမြို့နယ်လမိုင်းလူငယ်ပလာဟိတအဖွဲ့ဥက္ကဋ္ဌအပါဝင်အဖွဲ့ဝင်9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးနေတယ်လို့လူမှုကူညီရေးဆောင်ရွက်နေသူတွေကပြောပါတယ်။မေလ29ရက်နေ့ယင်တိုင်းမှုကြောင့်တရားရသွားတဲ့စစ်ကောင်စီတပ်ရဲ့အရာရှိတယောက်ကိုလမိုင်းလူငယ်ပလာဟိတအဖွဲ့ကမော်လမြိုင်ဆေးရုံကိုပို့ဆောင်တဲ့လမ်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ရဲ့စစ်ဆေးမှုခံရပြီးတဲ့နောက်ကားပေါ်ပါလာတဲ့စစ်ကောင်စီအရာရှိဖမ်းဆီးခံရတာဖြစ်ပါတယ်။စစ်ကောင်စီတပ်အရာရှိ PDF ရဲ့ဖမ်းဆီးမှုကိုခံရပြီးတဲ့နောက်မေလ29ရက်ညနေပိုင်းမှာပဲစစ်ကောင်စီတပ်သားတွေကလမိုင်းလူငယ်ပရာဟိတအသင်းရုံးကိုဝင်ရောက်စီးနှင်းခဲ့ပြီးအသင်းဥက္ကဋ္ဌအတွင်းရေးမှူးအပါအဝင်9ယောက်ကိုဖမ်းဆီးထားတာဖြစ်တယ်လို့နင်းစတူတယောက်ကပြောပါတယ်ချင်းပြည်မင်းတပ်မြို့နယ်ထဲကရွာတရွာကိုစစ်ကောင်စီက၄ချောင်းတိုက်ခိုက်မှုထပ်မံပြုလုပ်ခဲ့ရမှာတော့ပြည်သူတယောက်သေဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူဆလိုင်းရောမန်ကပြောပါတယ်အင်္ဂါနေ့ည12နာရီလောက်ကမင်းတပ်မြို့နယ်တိုက်နယ်အမှတ်တမှာရှိတဲ့ရွာတရွာကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲခဲ့တဲ့အပြင်ဆက်တနက်တွေနဲ့လည်းပစ်ခတ်ခဲ့တယ်လို့ပြောပါတယ်။ Greenie Bee ကြားကာလအုပ်ချုပ်ရေးကောင်စီ IEC ဟာဖွဲ့စည်းတည်ထောင်ခဲ့တဲ့တနည်းအတွင်းပြည်နယ်အတွင်းကမြို့နယ်10ခုမှာအုပ်ချုပ်ရေးရန်တရားတွေလည်းပတ်နေပြီဖြစ်တယ်လို့ IEC ရဲ့ဥက္ကဋ္ဌခူးဦးရေကပြောပါတယ်။ဒီကနေ့ဟာ Greenie Bee ကြားကာလအုပ်ချုပ်ရေးကောင်စီ IEC ဖွဲ့စည်းတည်ထောင်တဲ့တနည်းပြည့်နေ့ဖြစ်ပြီးမင့်ခွန်းမစကားပြောဆိုရမှာခူးဦးရေကထည့်သွင်းပြောဆိုလိုက်တာဖြစ်ပါတယ်။IEC ကဖွဲ့စည်းလိုက်တဲ့မြို့နယ်အုပ်ချုပ်ရေးကောင်စီတွေမှာအဖွဲ့ဝင်9ယောက်ကနေ6ယောက်ထိပါဝင်တယ်လို့သက်ဆိုင်ရာမြို့နယ်ကပြည်သူတွေရွေးကောက်တင်မြှောက်ခံထားရတဲ့ကိုယ်စားလှယ်4ယောက်ကနေ6ယောက်အပြင်ဒေတာအခြေစိုက်တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေကကိုယ်စားလှယ်3ယောက်တို့ပါဝင်ပြီးအုပ်ချုပ်ရေးရန်တရားတွေကိုလည်းပတ်နေတယ်လို့လည်းခူးရဲကပြောပါတယ်အရင်အစိုးရအဆက်ဆက်မြေပုံရဂရီနီဘီမှာမြို့နယ်9မြို့နယ်ပဲရှိနေပေမဲ့ IEC ရဲ့အုပ်ချုပ်ရေးရန်တရားအောက်မှာတော့မြို့နယ်16မြို့နယ်အထိရန်တရားလည်ပတ်ဖို့လျာထားလျက်ရှိပြီးလက်ရှိမှာတော့မြို့နယ်10ခုအတွင်းမှာအုပ်ချုပ်ရေးရန်တရားတွေကိုလည်ပတ်နေတယ်လို့ IEC ရဲ့အတွင်းရေးမှူးနေဦးပညာကပြောပါတယ်ကချင်ပြည်ပန်ဝါမြို့နယ်ဇုံလန်ရွာအနောက်ဘက်မှာရှိတဲ့မြေရှားတပ်ထုတူဖော်ရေးလုပ်ွက်ပြိုကျပြီးတရုတ်နိုင်ငံသား၄ယောက်နဲ့မြန်မာနိုင်ငံသားအယောက်20ကျော်သေဆုံးခဲ့ပါတယ်။သေဆုံးသွားတဲ့သူတွေထဲမှာတော့အလောင်း၅လောင်းပဲရှာဖွေတွေ့ရှိသေးတယ်လို့နီးစပ်သူတယောက်ကပြောပါတယ်။ဇွန်လ၄ရက်နေ့အင်္ဂါနေ့ရက်ဖြစ်ခဲ့တဲ့တပ်ထုတွင်လုပ်ွက်ပြိုကျမှုထဲမှာတော့အမျိုးသမီးတယောက်လည်းသေဆုံးသွားခဲ့တယ်လို့ရှာဖွေတွေ့ရှိခဲ့တဲ့အလောင်း၅လောင်းတည်းကတရုတ်နိုင်ငံသား2ယောက်ရဲ့အလောင်းတွေကိုတော့ပြန်ပို့လိုက်ပြီးလို့ဆိုပါရီဒီလိုမြေပြိုမှုတွေကမကြာခဏဖြစ်ပွားခဲ့ပေမဲ့အခုတစ်ချိန်သေဆုံးမှုနဲ့ပျောက်ဆုံးမှုတွေကအများဆုံးဖြစ်တယ်လို့ဒေသခံတွေကပြောပါရီ
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်မောင်တော်တောင်ပိုင်းမှာရှိတဲ့လက်ကျန်စခန်း၄ခုတည်းကအင်းတင်နဲ့မြင်းလွတ်နယ်ကြားဆောင်စခန်းကြီးနှစ်ခုကိုအရခတ်တက်တော်အေအေကစတင်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဆိုပါရယ်နရင်ဂျရာအိမျက်ခိုင်ကသတင်းပေးပို့ထားပါရယ်ရခိုင်ပြည်နောက်ဖက်နေစံမောင်တော်မြို့နယ်တောင်ပိုင်းမှာကျင်းရှိနေသေးတဲ့စစ်ကောင်စီနေချဆောင်စခန်းကြီး၄ခုအထက်ကနခခ6အင်းတင်စခန်းကြီးနဲ့နခခ9မြင်းလွတ်စခန်းကြီးတွေကိုအရခတ်တော်အေကဇွန်လ5ရက်နေ့မနက်ကစတင်ပြီးတော့ဒရုန်းတွေနဲ့စတင်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်။အေနဲ့နေဆက်တဲ့ဒေသခံတယောက်ကတော့အခုလိုပြောပြပါဗျ။ဒေသခံရဲ့ပြောဆိုချက်ကိုတော့နရင်စရာသတင်းဌာနကလုံခြုံရေးအယအသံစာထုတ်ဖတ်ပြပေးသွားမှာဖြစ်ပါတယ်။2019ခုအကန့်ဖတ်မှုဖြစ်စဉ်ပြီးမှာတော့အင်အားထိုးရှိထားတဲ့စခန်းဖြစ်ပါတယ်။အင်အား600လောက်ရှိပါတယ်။မြင်းလက်နေချောက်တက်ဖွဲခွေနခခကိုစခန်းလေမြင်းလက်မွတ်စလင်ကြောက်ဟောင်းမြင်းနေရမောက်တော့အုံအမောကလည်းပင်လယ်ပအချက်မှာတရားတာပါအနည်းဆုံးအင်အား300ကျော်လောက်ရှိမယ်လို့ခန့်မှန်းထားပါတယ်အန်တန်ကနေမေစကန်ငွေတစ်ခုသာဖြစ်ပါတယ်2019ခုနှစ်အကျဉ်းဖတ်မှုဖြစ်စဉ်ပြီးမှာတော့အင်အားတိုးရှိထားတဲ့စကန်တစ်ခုသာဖြစ်ပါတယ်မောင်နှံမြို့နယ်တောင်ပိုင်းမှာအင်အား300အထက်ရှိတဲ့အင်းတင်မြင်းလွတ်အလီတန်ကျော်နဲ့မောရဝတီပြူဟာတွေကျန်ရှိနေသေးပြီးအဲ့ဒီစကန်တွေအထက်ကမောင်တော်အငုံမော်ကားလန်ဘော်ကအင်းတင်နဲ့မြင်းလွတ်နေချဆောင်ဌာနချုပ်စကန်ကြီးနှစ်ခုကိုအေအေကသိမ့်ပိုက်နိုင်ဖို့အတွက်စတင်ထိုးစစ်ဆင်တိုက်ခိုက်လာတာလည်းဖြစ်ပါတယ်မောင်နှောင်းမြောက်ပိုင်းတစ်ခုလုံးကိုအေအေကသိမ့်ပိုက်ပြီးတဲ့နောက်မှာတောင်ပိုင်းကိုသိမ့်ပိုက်နိုင်ဖို့အတွက်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတောင်ပိုင်းကျသွားလို့ရှိရင်မောင်တော်မြို့ပေါ်ကိုဝိုင်းပတ်ရှေမုံတိုက်ခိုက်လာနိုင်တယ်လို့လည်းစီးရီလီလာတုံသက်သူတွေကပြောဆိုကြပါတယ်ဆရာနာသိမ့်ပြီးတဲ့နောက်ပိုင်းမွန်ပြည်နယ်မှာရှိတဲ့အုပ်ချုပ်ရေးမှုတွေကပြည်သူတွေအပေါ်အာဏာပြဆက်ဆံမှုတွေအကျိုးအမြတ်ရယူတာတွေအာဏာအလွဲသုံးစားလုပ်တာတွေရှိနေတယ်လို့ဆွဆွဲချက်တွေရှိနေပါတယ်။ဘယ်နေရာမှာဘလို့တွေဖြစ်နေတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်တရေအေဂျင်စီကနောင်ကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်အတွင်းမှာအာဏာသိမ်းစစ်ကောင်စီကနေတဝန်ပေးခတ်အပ်ထားတဲ့ရက်ွက်အုပ်ချုပ်ရေးမှုအချို့တွေကတော့ဒေသခံပြည်သူတွေပေါ်မှာအာဏာပါဝါပြနေတယ်လို့ဒေသခံတွေကဆိုပါတယ်။ပေါင်မျိုးနယ်နဲ့ရေမျိုးနယ်မှာရှိတဲ့စစ်ကောင်စီခရက်ွက်အောက်ချုပ်ရေးမှုချို့တွေကတော့အောက်ချုပ်ရေးမှုရာသူအရှိန်ဝါနဲ့ဒေသခံပြည်သူတွေပေါ်မှာအာဏာပါဝါပြတာအကျိုးမြတ်ရာယူတာလောက်ပိုင်ခွေတွေကိုအလွဲတုံးစားလုပ်နေတဲ့အပြင်စစ်ကောင်စီရဲ့တရင်ပေးဖြစ်လဲစာရွက်ပေးနေတယ်လို့စွပ်စွဲချက်တွေရှိနေပါတယ်။ပြည်ခရဲမေလဆန်းပိုင်မှာတော့ရေမျိုးနယ်မြောက်ပိုင်းမှာရှိတဲ့ရက်ွက်အောက်ချုပ်ရေးမှုသူကဒေသခံပြည်သူတွေဖွင့်လှစ်ရောင်းချပေးနေတဲ့ဆိုင်ခါစာကိုဆိုင်ကားအသစ်တွေဆောက်လောက်ပေးပြီးတော့တလာကိုကြက်နှစ်သိန်းနဲ့အသင်းကြအဝယ်ယူငှားရမ်းစေခဲ့တယ်လို့ရေမျိုးနယ်ကနေအမျိုးသမီးတူကအခုလိုပြောပါဗျာ။ဆရာဆောင်နိုင်မိတဲ့ကွယ်မိသားစုကတော့ဈေးဆိုင်ရှိနေတာပဲသူမယူဘူး။သူတက်ဆက်ထားတဲ့ဈေးဆိုင်ကပဲပေးရောင်းခိုင်းတယ်။မယူနေရပဲဘလို့ရောင်းရမယ်တကယ်မှတင်ပေးပါရှိတယ်ဘဒူမတူကိုပြန်မပြောရဲဘူးရောခန်တွေရဲ့ဆေးဆိုင်တွေကိုလည်းပြန်ပေးတယ်။ဘဒူမကဘဒူမကလည်းဆိုင်ရဲဆောင်တော့အဲ့ဒီအောက်ချောက်ရည်မှုကတော့ကျေးရွာမှာရှိတဲ့တေရက်ခံပြည်သူတွေကြက်နှစ်သက်တာမရှိပေမဲ့လည်းစစ်ကောင်စီကနေတိုက်ရိုက်ခတ်အပ်ထားတဲ့အတွက်မပြောရဲပဲနှုတ်ဆက်နေရတယ်လို့အဲ့ဒီဒေသခံအမျိုးသမီးကဆက်လက်ပြောထားပါဗျာ။ဒါအပြင်ပေါင်မျိုးနယ်မှာရှိတဲ့မြလေချောင်း၊တဲကောင်၊တပြေကောင်စတဲ့ကျေးရွာတွေမှာလည်းလေယာမြေတွေကိုအကွက်ရိုက်ရောင်းချပြီးတော့ငွေကြေးကောက်ယူတာတေရက်ခံတွေပြစ်ဒဏ်သက်ဆုံးတရားဖြစ်ခဲ့ရင်တန်ငွေရိုက်တာစတဲ့အချက်တွေကိုရက်ွက်အောက်ချုပ်ရမှုတွေကဥဆောင်လက်ကင်နေတယ်လို့ပေါင်မျိုးနယ်ကနေအမျိုးသားတူကအခုလိုပြောထားပါဗျ။ရွာတို့များကတော့လေယာဉ်တွေကိုအိမ်ကွက်ချပြီးတော့အဲလက်သမားတွေပြရပြီးတော့အိမ်ကွက်ချခယူတာရှိတယ်။ပြီးရင်စာချုပ်တွေနဲ့စာချုပ်ကားတစ်ခုကိုတန်သေးရမယ့်ရေးသေးကြီးတောင်းပြီးတော့လုပ်စားတာရှိတယ်။အဲတော့အိမ်ကွက်ချတာများတဲ့အတွက်ကင်ကြတယ်ပေါ့။နောက်တစ်ခုကဓာတ်ရိုက်စားတယ်ပေါ့။ပြဿနာပြောရှိရင်နှစ်ဖက်ခေါ်ပြီးဓာတ်ရိုက်ပြီးတော့ရာကောင်းလူပေးတော့ကတော့ဒင်းရဲအစ်စ်ကောင်စီရဲ့စစ်မှုထောက်ဥပဒေအသက်သွင်းပြတဲ့နောက်ပိုင်းမှာမွန်ပြည်နယ်ကရက်ွက်အောက်ချုပ်ရမှုတွေရာသူကနေရက်နာလိုက်တာရှိတယ်လို့အချို့မှာစစ်ကောင်စီအတွက်တရင်ပေးပြုတ်လုပ်နေသူတွေကပြစ်ဒဏ်ခံရတဲ့ဖြစ်စဉ်တွေလည်းရှိနေတယ်လို့သိရပါတယ်ရှင်လိုက်ကအချင်းထောင်ကအချင်းသားတွေဟာတစ်လေးလုံးစစ်စင်ရေးနောက်ပိုင်းစေကူတာခွင့်တွေအရင်ကထက်ပိုပြီးတော့ဆုံးရှုံးလာလို့ကျမ်းမာရေးအခြေအနေတွေတစ်နေ့ထက်တစ်နေ့ပိုပြီးတော့ဆိုးရွားလာတယ်လို့အချင်းသားတွေကိုကူညီပေးနေသူတွေကပြောပါတယ်ထောင်တွင်းကျမ်းမာရေးဆောင်ရှောက်မှုအခြေအနေကဘယ်လိုရှိနေသလဲသတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်
ကရင်းပြည်လိုက်ကောကျင်းဆောင်တဲ့ကကျင်းသားတွေဟာစေကူတာခွင့်လုံလုံလောက်လောက်မရတော့တဲ့အပြင်အာဟာရလုံလုံလောက်လောက်လည်းမရတော့ဘူးလို့ဆိုပါရဲတိလီလုံးစစ်စင်ရင်နောက်ပိုင်းမြေပြင်ကစစ်ရေးအခြေအနေလုံခြုံရေးအခြေအနေပြင်ထောင်နီးဝန်းကျင်မှာလည်းကရင်းတော်လန်ရေးတပ်ဖွဲ့တွေကဒီနေ့အချိန်ထိတပ်ဆွဲနေရယူထားလို့ရိတ်ခါနဲ့ဆေးဝါးပို့တဲ့လမ်းကြောင်းတွေပိတ်ကုန်တယ်လို့ကရင်းနိုင်ငံရဲ့ကျင်းသားများစီယုံ KPPA တာဝန်ရှိသူတွေကပြောပါရဲအကျဉ်းသားတွေအလုံးဟာအာဟာရလုံလုံလောက်လောက်မရတဲ့အပြင်စေကူတာမှုလည်းကောက်ကောက်မှုမရတော့လို့နောက်ဆက်သွဲယောဂါဖြစ်ပွားမှုတွေပုံများလာပြီးအခုလိုဆေးရုံကြီးမှာတွားရောက်ကုသရတဲ့အခြေအနေထိဖြစ်လာတယ်လို့ KPPA တာဝန်ရှိသူကုသဖို့ကပြောပါရယ်လိုက်ကောထောင်မှာကျမ်းမာရင်နဲ့ပတ်သက်ပြီးတော့အခုနောက်ပိုင်းအတွေးတော်ယောဂါတွေလည်းဖြစ်လာတယ်ပေါ့နော်နောက်ပိုင်းချိနေတဲ့ယောဂါဒီ one bite ယောဂါတွေဒါတွေဖြစ်တယ်ပြီးကျမ်းမာရေးစိုးရတဲ့အတွက်ဆေးရုံပို့ထားတဲ့အကျဉ်းသားတွေလည်းရှိတယ်စီဝါမလုံလောက်တဲ့အတွက်အရန်ဆိုဝါမဆရာဝန်ကလာကြည့်ပြီးတဲ့အခြေအနေပေါ်တော့တာမန်ဖြားတယ်နားတယ်အဲတမို့ရီဒီအတူတူချာဆဆိုဝါမဖြစ်သေးတော့ဆရာဝန်ကလာကြည့်မှမဟုတ်စီးရလည်းပြီးမှမဟုတ်ပါတော့เนาะအဲ့လိုအခြေအနေရှိရလွယ်ကောအချင်းထောင်တင်းရှိအချင်းသားရောက်9ယောက်ကျော်အတွက်ဆရာဝန်တယောက်ပဲရှိနေလို့ကျမရေးစောက်ရှောက်မှုကတိတိယယောက်မပြေးနိုင်တော့ဘူးလို့လည်းလွယ်ကောထောက်ကပြလွတ်မြောက်လာသူအချင်းသားတယောက်ကပြောပါတယ်ဆေးရတော့အကုန်ရှိတယ်ဒါမှထောက်မတော့တာအရေးစာဝတ်တယောက်ကတော့အစ်ဖြေတယ်။နောက်ရလာတယောက်ကဘဒူးနဲ့မှကိုအစ်မဖြေဘူး။သူကတခုခုဖြစ်လဲလာမကြည့်ပေးဘူး။တိုက်ပွဲဖြစ်တဲ့နောက်ပိုင်းပို့တော့ဆိုးလာတာ။စစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်ပိုင်း၃နှစ်ကျော်ကာလအတွင်းမှာဆိုရင်ကျမရေးစောက်ရှောက်မှုလုံလောက်စွာမရတော့တဲ့အပြင်ထောင်ဝင်စာတွေ့ခွင့်တွေပိတ်ပင်တာ၊ထောင်သွင်းအခွင့်အရေးချိုးဖောက်ခံရမှုကပိုပိုဆိုးလာတာကြောင့်အချင်းသားတွေထဲကစိတ်ကြယောဂါကြောင့်တည်ဆုံသွားသူ9ယောက်ထိရှိတယ်လို့ပြလွတ်လာသူကဆက်ပြောပါရယ်လကောချင်းထောင်ထဲကြန့်ရှိနေတဲ့အချင်းသားတွေအတွက်ကျမရေးဆောက်ရှောက်မှုနဲ့အခြေခံစာနာရိတ်ခါပို့ပေးနိုင်ရေးအချင်းသားရေးဆောင်ရွက်ပေးနေတဲ့ပြည်တွင်းပြည်ပရှိအဖွဲ့အစည်းကဝိုင်းဝန်းကူညီပေးကြဖို့နိုင်ငံရေးအခြေသားများကွန်ရက် PPNM ကမေလနောက်ဆုံးပတ်မှာထုတ်ပြန်တောင်းဆိုထားပါတယ်မွန်ပြည်နယ်မော်လမြိုင်မြို့ပေါ်ကစာတင်ကျောင်းတွေမှာတော့ကျောင်းလာရောက်အနှံနဲ့ကျောင်းသားမိဘတွေစီကနေစစ်ကောင်စီလက်အောက်ခံကျောင်းအုပ်ကြီးတွေနဲ့ဆရာဆရာမတွေကငွေကျပ်သိမ်းနဲ့ချီပြီးတော့တောင်းခံတာတွေရှိနေတယ်လို့ကျောင်းသားမိဘတွေကတန်လွင်တိုင်းကိုပြောပါတယ်ကိုဝိုင်နေရပြောပြထားပါတယ်ငွေကြေးတောင်းခံရမှာရက်ွက်ကြော်လာပြီးကျောင်းလာရောက်အနှံသူတွေကျောင်းပြောင်းရွှေ့သူတွေအပြင်အခုနှစ်မှကျောင်းစနေတဲ့ကလေးငယ်တွေရဲ့ကျောင်းသားမိဘတွေထံကနေပါငွေကြေးသိမ်းနဲ့ချီတောင်းခံတာတွေရှိနေပါတယ်ငွေကြေးတောင်းခံတဲ့နေရာမှာလဲကျောင်းနေထားပုံမူတီကအ ਨੇ ဆုံးချက်တသိန်းကနေ3သိန်းကျော်အထိအဆင့်ဆင့်ပေးဆောင်နေရတာဖြစ်တယ်လို့ကျောင်းသားမိဘတွေကပြောပါတယ်။အဲ့ဒီထဲမှာမော်လမြိုင်မြို့ပေါ်ကအခြေခံပညာထက်တန်းကျောင်းတွေဖြစ်တဲ့အထက်က6အထက်က8အထက်က9နဲ့အထက်က10တို့မှာငွေကြေးတောင်းခံမှုအဆိုးဆုံးကျောင်းတွေဖြစ်တယ်လို့ကျောင်းသားမိဘတွေကတညီတညွတ်ထဲပြောဆိုတာပါ။ကျောင်းလဲဆိုတာတော့ဦးကဦးမောတော့ဦးမမှတ်စရာအထက်ကပေါ့အမဆက်အထာသားရှင်ကတန်းဝင်ပိုင်ပေါ့အဲဒီတန်းဝင်ပိုင်မဟုတ်ပင်လေမဟုတ်ပဲဒီချောက်မှာစီတောင်လို့လူတွေထားပေါ်အဲဒီဒီကြီးကျောင်းပလုံနဲ့နည်းနည်းဝေးရည်စတဲ့တောင်ကျွန်မဒီလူတောင်းအုပ်ကြီးကိုတော့ရတာလေအဲဒီဒီအင်းမာလေသူမှလည်းပွဲစားဆရာမကြီးရှိတယ်ဟောဒီလူချင်းရဲ့အဲလိုကြီးရောအဲဆရာမလည်းရောဆရာမယူပြောကိုတော့လိုက်ပါပေါ့အဲဒီအဲဆရာမဆိုတဲ့ပြရဆိုသိင်းသိင်းဝင်ဝင်ကြရတော့ဖြစ်သွားတော့ဘူးလေလို့လေငွေတောင်းနေတာတော့မတ်စေအတက်ကရှိမကူမကူမကူကြတော့လေနည်းနည်းအမောင်းမရတဲ့သိင်းဝင်ကုန်သိင်းလို့ဟိုလူရင်းကြည့်ရတောင်းလာတယ်ရှိတော့ပေါ့ကျောင်းအနှံတဲ့နေရာမှာငွေကြေးစမတန်တောင်းခံနေတာကြောင့်တချို့ကျောင်းသားမိဘတွေဟာကျောင်းကြီးတွေမှာအနှံလို့မရဲတော့တယ်လို့ဒီစက်ရရက်ွက်တဲကကျောင်းတွေမှာပြန်လည်အနှံရတာတွေရှိတယ်လို့သူကဆက်ပြောပါတယ်စကောင်စီပညာရေးဝန်ကြီးဌာနကတော့အခုပညာသင်တဲ့ကျောင်းအပ်နေရာမှာမြေတိအခကြီးငွေမှာကောက်ခံတာလက်ခံတာမပြုရဘူးလို့ကျောင်းအုပ်ဆရာဆရာမနဲ့အရာတန်းမှုတန်းအားလုံးသိရှိလိုက်နိုင်ရမယ့်အစည်းအဝေးချက်တွေထုတ်ပြန်ထားပေမဲ့မြေပြင်မှာတော့ပေါ်ပေါ်ထင်ထင်ငွေကြေးတောင်းခံတာတွေရှိနေတာပါကျောင်းအုပ်တွေနဲ့ဆရာဆရာမတွေကကျောင်းသားမိဘတွေထံကနေငွေကြေးတောင်းခံမှုတွေပြုလုပ်နေပေမဲ့စစ်ကောင်စီဘက်ကတစုံတရာအရေးယူတာမရှိဘူးလို့ကျောင်းသားမိဘတွေရဲ့ပြောပြချက်အရသိရပါတယ်မော်လမြိုင်မြို့နယ်မှာခြေကံပညာကျောင်းကိုပိုင်ထက်တန်းကျောင်းနဲ့ဖုံတော်ကြီးပြင်ပညာရေးကျောင်းပေါင်း200ကျော်ရှိတယ်လို့စစ်ကောင်စီလက်အောက်ခံမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးရဲ့အချက်လက်တွေအရသိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသားသတင်းတွေနဲ့တိုင်းသားစီစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ PNI Radio ကိုနားဆင်ခဲ့ကြတာပါ။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်ပါတွေ၊ဆက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးတော်တော်ရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကို WNYA FM Facebook Page ရဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်။တော်တော်ရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေ။မြစီမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါချမ်းသာချမ်းသာကြပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစကွန်တဒမခန္ဓာမဂါဟက်စကနေပြီးတော့ထန်ယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Mommy Page, Wanore Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။